ကျွန်တော်ရာသတ်ကြီးပုံမှန်499ကျင့်သုံးပြီးတော့ဒီနေ့မြေပြင်မှာပေါ့မနေ့ကဖြစ်သွားတယ်ဖြစ်စင်တယ်ပတ်သက်ပြီးတော့ကျွန်တော် TCB နေယူအမှုဆောင်ရာရှိချုပ်ကိုစားတွဲဖက်အမှုဆောင်ရာရှိချုပ်အယ်ဒီတာချုပ်ကိုစားတွဲဖက်အယ်ဒီတာချုပ်အနေနဲ့မနေ့ကဖြစ်စဉ်ကိုဌာနဆိုင်ရာတွေနဲ့နိုင်ငံတော်အကြီးအကဲများပြီးတော့ရဟန်းရှင်လူပြည်သူတရက်လုံးသိအောင်လို့ကျွန်တော်တင်ပြပါမယ်ကျွန်တော်မကြခင်ရက်ပိုင်းက10ရက်12လ2021ကျွန်တော်တို့ဒီရက်ဖြစ်သွားတဲ့ပြဿနာနောက်ပိုင်းမှာမြို့ရနောင်သိန်းကနေပြီးတော့တလန်ဥကြော်သူကိုမတွေ့လို့သူသမီးကိုတတ်တာဒါတရားနဲ့ညီလောက်တာပါဆိုပြီးတော့တတ်လှန့်ပေးလိုက်တယ်ဆိုလိုတဲ့သဘောကကျွန်တော်ကတလန်ပေါ့တကယ်အဲ့ဒါကိုကျွန်တော်လုံနေုံနဲ့မပြီးတော့ဘူးကျွန်တော်မိသားစုကိုပါတုတ်တင်ဖို့ဒါတတ်လှန့်ပေးလိုက်တယ်ချိန်ထဲမှာဘာလို့ဖြစ်လာလဲဆိုတော့တင်လာဤတိုင်းဒီဘက်မွန်ပြည်နယ်ကရင်ပြည်နယ်ကျွန်တော်တို့ဒါဖြစ်စဉ်တွေအားလုံးသိကြမှာပါကျွန်တော်ကလည်းအေးဆောင်ရဲ့သမီးကငွေပေးပြီးတော့လုံခြံခိုင်းလိုက်တဲ့အဖွဲတွေကိုတက်ဆိုင်ရာကရရှိသွားတယ်ဒါလည်းသူတို့အဖေကချပေးတဲ့အတိုင်းပဲကျွန်တော်သိတာပါအဖေကပြောတဲ့အတိုင်းပါနောက်ကျွန်တော်လုံခြံနေရတာအားလုံးသိတယ်နောက်တစ်ခုကဒီရက်ပိုင်းလေးမှာကျွန်တော်အရင်ပြောခဲ့တဲ့အထဲမှာဒီဇုံတုတ်ရွာကဥခင်ညွန့်နဲ့လက်ရှိတက်ချုပ်ကြီးတို့ရဲ့ခြေထောင်ဆရာတော်ဖရာကြီးနဲ့ဆောင်ရွက်ခဲ့တဲ့နေရာအဓိကနေရာကြီးဖြစ်ရတယ်။ဒေတာဖွင့်ပြိုးရေးတွေ၊သာသနာဖွင့်ပြိုးရေးတွေ၊ပညာရေးစီးပွားရေး၊ကျန်းမာရေးအကုန်လုံးအားစအဲ့ဒီမှာမှဇုံတုတ်ဆေးရုံကဒါတပ်မတော်ကာကွယ်ရေးဦးစီးချုပ်ကြီးကိုတိုင်းဖွင့်ပွဲမှာလာရောက်ဖွင့်လှစ်ပေးပြီးတော့အမှတ်တမ်းတပ်ပုံညာတင်နေသည့်ရှိတယ်ရှိတော့တဲတဲမဲမဲပြစ်မှတ်ထားပြီးတိုက်ခိုက်မဲ့နေရာကလည်းစုတ်တုတ်ရွာအဲ့ဒီမှာမှတဲတဲမဲမဲတိုက်ခိုက်ရမဲ့လူကစုတ်သားနိုင်ကျွန်တော်တို့ဘက်ကအားလုံးကဥခင်ညော့ငငယ်သေးကမွေးပြီးတော့ကင်းယူနေမြေသေးကိုចောင်းသားတွေတက်ကိုဖြူခွဲဖို့လွတ်လိုက်တဲ့special spine ဆိုပြီးတော့တိုက်ရိုက်ဆွဆွဲလာတာရှိတယ်အဲ့ဒါတပိုင်းပေါ့အခုဒီရက်ပိုင်းလေးမှာလဲကျွန်တော်ကိုတာဝန်ရှိတဲ့လူတွေရဟောဘေးရဟောအတွင်းသတင်းတွေရဟောကျွန်တော်တို့လောက်ကြံဖို့အထူးစီစဉ်ဆိုတာကျွန်တော်တို့သိရှိထားတာတွေကျွန်တော်တယောက်တည်းမှမဟုတ်ဘူးတပ်မတော်ဘက်တာဝန်ရှိတဲ့အဖွဲ့အစည်းတွေတော်တော်များများသိရှိထားတယ်အဓိကကျွန်တော်နဲ့ရခင်တူတူဗိုလ်ချုပ်မြားကိုယ်တိုင်တာဝန်ပေးလိုက်တဲ့မျိုးဆက်တစ်တော်လိုင်းပြောက်ချာတက်ဦးကမဲလုံးခေါ်ညွန့်ဝေပေါ့နောက်ပိုင်းခင်ကျော်ရဲ့ယူရီအဖွဲ့မှာလဲသူကဆက်ဆံရေးဘုံမှုနေနဲ့ကျွန်တော်လက်နဲ့အပ်ပြီးတဲ့နောက်ပိုင်းတာဝန်ပေးရတယ်ဆိုတော့ကျွန်တော်တို့နှစ်ယောက်ကအခုယူရီအချမ်းဖက်ဖွဲ့စည်းဖြစ်သွားတဲ့အချိန်မှာမမတက်မတော်နဲ့လက်တွဲပြီးတော့တတ်နိုင်သလောက်ပြည်သူတွေဘက်ကလုံခြုံရေးတာဝန်ထောက်ဆောင်နေတဲ့လူနှစ်ယောက်ပေါ့အဲ့ဒီမှာမှဒီဇုတ်တုတ်ရွာမှာဒီရက်ပိုင်းလေးမှာဘာဖြစ်နေလဲဆိုတော့စံထုံးလောက်ကြံခံရပြီးတဲ့နောက်ပိုင်းစံထုံးရဲ့အဖေကိုထုံးဝေနဲ့စံထုံးသားလေးကျော်ဆွေဦးကိုလောက်ကြံဖို့ဇုတ်တုတ်ကြီးကအောက်ချုပ်ရည်မှုကိုဖုံးကိုစီကိုကျွန်တော်တို့ရွာကအခုတောခေါ်ရတဲ့အင်းနေဒီဥက္ကဋ္ဌအောက်ချုပ်ရည်မှုအင်းရီအုတ်ချုပ်ရည်မှုစိုးတိုက်ရဲ့တူလျှမ်းတက်ကျော်ကနှစ်ချိန်ဖုံးဆက်ပြီးတော့ကျွန်တော်ရွာအုတ်ချုပ်ရည်မှုကိုဖုံးကိုပြောထားတယ်။အဲ့ဒီတော့ကိုဖုံးကိုကလည်းကိုထုံးဝေတို့လာပြီးသတိပေးထားတယ်။ကျွန်တော်တောင်းပန်တာမရဘူးဗျာတဲ့။ခမားနဲ့ခမားမြီးကျော်ဆွေဦးကိုတတ်ဖို့စိုးတိုက်တို့ကြီးကဖုံးဆက်ထားတယ်ပေါ့။ဒါကတပိုင်းပေါ့။ဒါကတပိုင်းပြီးခဲ့တဲ့တပတ်ကျော်ကျော်လောက်ကစံထုံးဦးရဲ့သားကျော်ဆွေဦးရှိတဲ့နေရာကို
ဆိုးထိုင်နဲ့အဓိကပတ်သက်နေတဲ့တောမခိုထားတဲ့မြေပေါ်မှာကြံခဲ့တဲ့လက်မညော့လူသားသမားတယောက်ကညနေ6နာရီခွဲလောက်မှာချင်းကတ်သွားတယ်ပြီးခဲ့တဲ့တစ်ပတ်လောက်ကအဲ့ဒီမတိုင်ခင်လေးမှာလဲဒီကျွန်တော်တို့အနီးနားမှာရှိတဲ့ဂုံချင်းတဲ့ရွာနဲ့ညောင်ချီတော့မှာသို့တော့ကတောခိုထားတဲ့ဆိုးထိုက်ပါဝင်မိသားစုဝင်တွေနဲ့သူတို့ဇနီးတွေနဲ့သူတို့နဲ့တွေ့ကြတာဟိုကျွန်တော်တို့ကတိတိကျကျသိထားတယ်ကင်းရွာမှာလဲကေတဝရီကကြော်နိုင်ဥဆောင်ပြီးတော့ဆိုးထိုက်တို့ဘုရားသုံးစုဆေးဖုံးကြီးလို့ခေါ်တဲ့ဆရာတော်ဘုရားကြီးရဲ့အကိုတတ်ပြီးတော့ကာနစီနဲ့မိဂန်တက်တာတွေငွေတွေယူရတဲ့ဖြစ်စဉ်ကလည်းတောက်လျှောက်ဖြစ်ထားတာရှိတယ်။ဒါဒီနေမြေမှာလက်တလောဖြစ်ပြနေတဲ့အခြေအနေပေါ့။ဒါဒီဘက်ပိုင်းဥပပိုင်းကိုကြည့်လိုက်တော့ကျွန်တော်ရုံချင်းလာတာမနေ့ကမနေ့ကကျွန်တော်လာရတဲ့အခြေအနေကကျွန်တော်ရေးရနေပြီးတော့တံပြူစရာအထိတံပြူစရာကနေမုဒုံအထိဒါကျွန်တော်အတွက်လုံခြုံရေးအမတန်မကောင်းတဲ့နေရာလက်ရှိကိုကျွန်တော်ဆင်းလာတဲ့14 15ရက်နေ့မှာကျွန်တော်တို့တပ်ပတော်တိုင်ရင်တစ်ခုတည်းကိုကားလမ်းပေါ်ကနေပြီးတော့နေလေကြောင်တော်လားမသိဘူးကားနဲ့အန်ဖိုတီးနဲ့ပြစ်ထည့်သွားတာဒါကျွန်တော်လာတဲ့လမ်းရဲ့အချိန်နေတပ်ပတော်တိုင်ရင်တပ်ဖွဲ့တည်းကိုဖိုတီးနဲ့ပြစ်ထည့်သွားတယ်ဖိုတီးဆိုတာချွတ်နားမလဲလူတွေကကျွန်တော်အန်ခွန်ဆက်ကိုဟိုနှခန်းနေဘူးလို့ရဲရဲအတောက်ကြီးတွေနဲ့ပြစ်တဲ့လက်နဲ့ငယ်ထဲမှာမှလက်နဲ့ငယ်အုပ်စုပါပင်မဲ့သူကလက်နဲ့ကြီးရှင်အသေးစားလေးတော့ပြောလို့ရတယ်40မှမှလောင်ချပေါ့အဲ့ဒါနဲ့ပြစ်သွားတယ်အဲ့ဒီမတိုင်ခင်လေးမှလည်းကျွန်တော်တို့စကကဌာနချုပ်တစ်ခုကို short တိုက်တုံးနဲ့ဌာနချုပ်နားကနေကပ်ပစ်ထားတယ်အဲ့ဒီဟိုဘက်လေးပြန်ကြည့်လိုက်တော့နိုဝင်ဘာလ24ရက်နေ့မှာနှင်းစုံကြီးရွာမှာမနေ့ပိုင်းကျွန်တော်လှုပ်ကြံတယ်ညနေပိုင်းမှာရေးရနေပြီးတော့ဗန္ဒာငွေတွေထုတ်လာတဲ့ရဲတပ်ဖွဲ့လုံခြုံရေးယူလာပေးတဲ့ကာနစီအပြစ်ခံရပြီးတော့ရင်မောင်းတည်ဆုံးသွားတယ်ရဲတပ်ဖွဲ့ဝင်တယောက်တန်ရာရတယ်ဒါအဲ့လမ်းအချိန်နေပေါ့အဲ့တော့ကျွန်တော်ဖြတ်တန်းလာရတဲ့လမ်းယုံကြည်ပြီးလင်းကိုလာပြီဆိုရင်ဘလွဲ့တော်ကနေဆင်းလိုက်သေးကတောက်လျှောက်အန်ဒီရေကအများကြီးရှိတယ်ဗောဗျာဇိုးတုတ်ကိုရောက်ပြန်တော့လဲဇိုးတုတ်ကလုံးဝပြစ်မှတ်ကြီးဖြစ်နေတဲ့လူတွေထဲမှာကျွန်တော်ရဲ့ကိုထုံးဝေရဲ့စန်းထုံးဝေရဲ့ဖေကိုထုံးဝေရဲ့စန်းထုံးသားကျော်ဆွေဦးရဲ့စန်းထုံးဝေရဲ့ညီကိုလားဘလို့တော်လဲတော့မသိဘူးတယောက်ပေါ့ညီနိုင်ဆိုတာဒါတရားဝင်ကြင်ညာရတယ်ဘလောက်ထိရဲတင်းလဲဆိုစိုးထိုက်ကိုနိုင်ကအခုလက်ရှိအုပ်ချုပ်ရေးမှုကိုမကြမကြဖုံးဆက်နေတာကိုအုပ်ချုပ်ရေးမှုကရွာမှာအသိပေးထားတယ်သူ့တော့စိုးထိုက်ဒီလိုပဲဖုံးဆက်နေတယ်ပေါ့ဒါကျွန်တော်နဲ့ထိဆက်တဲ့အနေထားတစ်ဖက်မှာလဲကျွန်တော်ရဲ့သစင်ဦးရဲ့ဟန်ငိမ့်ဦးရဲ့ကိုထပ်ပြီးတော့မောင်ငါသုံးပွဲပြီးတော့ကျွန်တော်ဘီလင်းရောက်တာနဲ့တီရာဆိုတဲ့အခေါက်ကစိုးသန်းနိုင်ဘီလင်းရောက်နေပြီမောင်ငါဘွဲမစားရသေးဘူးလားအရင်ကလည်း PDF 10ဘွဲကျွန်တော်တတ်ဖို့ကြင်ညာရတယ်အဲ့တော့ဒီအချိန်လေးကခြုံငုံသုံးသပ်ပြီးတော့မြေပြင်အချိန်လေးပေါ့မြေပြင်အချိန်လေးပေါ့နော်အဲ့လိုတွေဖြစ်နေတဲ့အချိန်မှာအခုလက်ရှိပြဿနာကကျွန်တော်သတိပေးထားပြီးမနေ့ရလားမနေ့ရလားတနေ့ရလားမသိဘူးပို့တစ်ခုတင်လာတယ်ပြောလဲပြောရတယ်ရှေ့ဆိုးရလက်ထက်မှာဖိအားကြောင့်ဖြစ်ခဲ့တာဒီအလုံးကိုမပြောလို့ဘာမှလည်းပြဿနာမရှိဘူးသို့မဟုတ်ရိုးရိုးလက်စားပြီးဖြစ်ခဲ့တာဆိုရင်လည်းပြဿနာမရှိဘူးအချမ်းဖက်ဖွဲ့စည်းနဲ့ပူပေါင်းပြီးတော့နိုင်ငံတော်လုံခြုံရေးကိုလှုပ်ကြံတော့မယ်ဆိုရင်တော့တပ်မတော်နဲ့တသားတဲ့ကျွန်တော်ရှိတယ်မြည်သည့်ဝန်ထမ်းမဆိုမြည်သည့်ဖွဲ့စည်းမဆိုပြောင်ပြောင်တင်းတင်းပြည်သူနဲ့တပ်မတော်ဘက်ကိုပြောင်းလဲလာမယ်ဆိုရင်တော့ကျွန်တော်ရှိတယ်ပြောပြီးသားအဲ့တော့မနေ့ကဖြစ်စဉ်ကဘာဖြစ်သွားတာလဲတောင်စွန်းစခန်းမှုကတောင်စွန်းစခန်းမှာ3နှစ်ကျော်ကြာတဲ့အမှုတွေကိုနတ်ဆက်ကတက်လာမှရဲချုပ်ယုံက
စာထွက်ပြီးတော့စစ်ဆေးကမှဘီလင်းတရားရုံးကိုတမှုတယ်အဲ့တင်တဲ့တမှုနဲ့တူကျွန်တော်တရလူကိုအဲ့ဒီသက်တေကန်ကားနဲ့ notice ပေးပြီးတော့ရဲမှမှုပြန်ဖွဲ့တယ်ဒါသူတို့လုပ်ရတယ်ပေါ့အဲ့ဒီတောင်စုံရဲစခန်းကအမှုဖွင့်ထားတဲ့တရခန်းလှတ်တော့ဟာကျွန်တော်တို့မော်လမြိုင်တရားရုံးကအမှုမိတ်ချပြီးတာနဲ့မြန်မာနိုင်ငံရဲ့မြန်မာနိုင်ငံမှာလုံးဝဆက်သွယ်စုံစမ်းလို့မရအောင်နှစ်နှစ်ကျော်လောက်ခံမှန်းချင်းနှစ်နှစ်ကျော်သုံးနှစ်နီးပါးလောက်ပျောက်ဆုံးနေတယ်သူ့ကိုဆက်သွယ်စုံစမ်းလို့မရကြအောင်ဗစပ်ပြောပြောလို့မရအောင်ဒါပေတော့စုံခုံစစ်ဆေးတဲ့အခါမှာလက်ထုတ်မရှိဘူးခင်မောင်စော်နဲ့ကြော်စရာနဲ့လာစစ်ခံထားတယ်သူတို့စစ်ချက်တွေကျွန်တော်တို့မှာရှိတယ်လက်ထုတ်ကအီးမေးလ်နဲ့စစ်ခံတယ်လို့ပြောတယ်ဒါစကားကစကူစုံခုံရဲ့အခြေအနေရဲမျိုးနဲ့တရားရုံးကကျွန်တော်ဥတိုင်းလျှောက်ထားတဲ့အမှုမှာကျင်းနေရနဲ့စစ်ဆေးတဲ့ဒူရဲကိုထိုက်ကြအောင်ရဲ့ကျင်းနေရနဲ့ပြန်သွင်းတဲ့စာထဲမှာလည်းလက်ထွက်ကအချိန်ကာလကြာမြင့်စွာဆက်သွယ်စုံစမ်း၍မရကြောင်းတရားရုံးကိုကျင်းနေရနဲ့တွင်လာတယ်ကျွန်တော်လည်းတရားပြိုင်ခင်မောင်စော်ကိုစစ်ဆေးတဲ့အခါမှာလည်းလက်ထွက်ကအချိန်ကာလကြာမြင့်အောင်ဆက်သွယ်စုံစမ်း၍မရကြောင်းခင်မောင်စော်ရဲ့ကျင့်နေရနေအရာထွက်ဆိုချက်တရားရုံးကိုတင်ထားတဲ့ကျင့်နေရနေစာရွက်စာတမ်းလေးမှာဒါတွေပါလာခဲ့တယ်ပါလာခဲ့တော့လက်ထုတ်ပဲရောက်နေတယ်အဲအဲ့ဒါတပိုင်းတိတ်ရေးကြီးတယ်เนาะကျွန်တော်ဒီနေ့ပြောတဲ့စကားအဲ့ဒီပြဿနာတွေနဲ့ဆက်ဆက်ပြီးတော့ပြီးခဲ့တဲ့2021 February 28 ရက်နေ့ဆိုတာတိုင်းပြည်မြောင်းတောင်းတဲ့အချိန်ပေါ့ဘီလေးမျိုးမှာလည်းစူပုံကြွမှုတွေနဲ့ချမ်းဖတ်မှုတွေရောရှက်နေတဲ့အချိန်အဲ့နေ့မှာကျွန်တော်နဲ့ TCP New Editor ချုပ် KPDF ကဘုံမူကြီးခင်တော်ဦးမနေ့ကမှ uniform ကြီးနဲ့အိမ်ရောက်လာတယ်အဲကျွန်တော်ကားနဲ့သူ့ကားနဲ့ဘီလေးမျိုးကနေပြီးတော့မော်လမြိုင်ဘက်ကိုအထွက်မှာကျွန်တော်လူ9ယောက်လောက်ကကားလမ်းဘေးမှာရပ်ဆောက်ပြီးတယောက်ကကားတားပြီးတော့ကျွန်တော်ရဲ့အခုမနေ့ကအခင်းဖြစ်သွားတဲ့ဘီလင်းမျိုးနဲ့တရားရုံးမှာအင်အားသုံးပြီးရဲတပ်ဖွဲ့ကအင်အားသုံးသိမ်းဆီးလိုက်တဲ့နိုင်ရန်ဘီကို6948ကားကိုဒီကားတက်မှ9ကိုခင်မောင်စော်နဲ့လက်ထွက်တိုင်ထားတဲ့ကားဖြစ်တဲ့အတွက်ကားနဲ့အတူကျွန်တော်တို့လိုက်ခဲ့ဖို့ဖမ်းဆီးကြောင်းကားတားပြီးဖမ်းတယ်အဲ့ဒီကားကိုတားပြီးဖမ်းဆီးတဲ့သူကတော့သူ့ပဲဒါအားလုံးမြင်ပါလေသူ့ကျွန်တော်နာမည်မသိဘူးငါကားကိုမင်းကဘာလို့ဖမ်းတာလဲဆိုတော့ခင်မောင်စော်နဲ့လက်ထွက်တိုင်ထားတဲ့ကိစ္စကြောင့်ဒီကားကိုဖမ်းတာတတ်မှငါ့ကိုတခါတည်းလိုက်ခဲ့ဆိုပြီးကျွန်တော်စတိမောင်နံကိုဖမ်းတယ်အဲ့ဒီချိန်မှာတော့စတိနဲ့ကျွန်တော်နဲ့ကျွန်တော်စနေကဓာတ်ပုံရိုက်ထားလိုက်တယ်ဒါဘီလင်းဘောလမြိုင်ကားလန်းဒီဆိုင်လေးရတယ်အဲ့နားမှာရှိတယ်အဲ့ထဲကိုတနက်ပြန်ထည့်ရတဲ့အချိန်ဆိုင်ကယ်နဲ့ဓာတ်ပုံရိုက်လိုက်တယ်ကျွန်တော်ကလည်းကားတကားဖွင့်ပြီးဆင်းလိုက်တယ်အဲ့ချိန်မှာ TCB နေ UA CEO နဲ့ KPD ရဲ့တပ်ဖွဲ့ဝင်တွေကျွန်တော်ကားနာရောက်တဲ့ချိန်မှာသူကဆိုင်ကယ်နဲ့ကားလန်းကိုကြော်ပြီးဘီလင်းမြို့ထဲဝင်သွားတယ်အဲ့ဒါကိုကျွန်တော်နားကိုစွန်းအောင်ရောက်လာတယ်။ဘာဘာဖြစ်တာလဲတဲ့။အဲ့ကောင်မုတ်ဆိတ်တဲ့။အဲ့ဒါနဲ့ကျွန်တော်ဘီလင်းရဲစခန်းကိုသွားတယ်။ကျွန်တော်တို့အဲ့ကိစ္စနဲ့ပတ်သက်ပြီးတော့အဲ့မှာအတူပါတဲ့ဒီမှာ KPD ရဲ့ကတပ်ဖွဲ့ဝင်နေတယ်။ကျွန်တော် TCB New ရဲ့မှုဆောင်ရာရှိချုပ်KPDF ကဘုံမူကြီးခင်တော်ဦးတို့အဲ့ဒီ28ရက်2လ2021နာနဲ့10နာရီခွဲလောက်မှာဘီလင်းမျိုးမရက်စကန်ကိုသွားပြီးတော့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အတီးပြုတ်တရင်ဖို့တယ်တနည်းအားဖြင့်ဒါကမြေပြင်ရှင်တွေကလုံခြုံရေးကတရားဝင်ရဲကိုတရင်ဖို့လိုက်တယ်ရက်စကန်ကနေပြီးတော့ဒီကောက်နာမည်မုတ်ဆိတ်
ဘီလေးမျိုးစူပုံကြွားမှုတွေအချမ်းဖတ်ဖို့အတွက်အဓိကဆောင်ရွက်နေတဲ့ခေါင်းဆောင်တယောက်ဆိုတာရဲစခန်းကတီးပြုတ်ပေးတယ်သူတို့မှာဗီဒီယိုဖိုင်တွေရှိတယ်ကျွန်တော်တို့သတင်းဌာနကိုဗီဒီယိုဖိုင်တွေပြရတယ်ဒီမှာအခုဒီကောင်ကလော၁၀ချမ်းဖတ်ဖွဲ့ကြီးမှာဘီလင်းပီဒီရဲ့ခေါင်းဆောင်စိုးထိုက်တို့နဲ့အတူလှုပ်ရှားနေစိုးထိုက်တို့နဲ့အတူလှုပ်ရှားနေဒီကောင်ကိုနာမည်မသိပေမဲ့ကဲယူတတ်မှာငါဒေဘိုးနို့မှာခင်မောင်စော်နဲ့လှတ်ထုတ်နဲ့တိုင်ထားတဲ့ကျွန်တော်ဒီပြဿနာတွေကိုဟိုကစုံခုံခေါ်စစ်တဲ့အချိန်မှာကျွန်တော်တို့သွားစစ်ခံတဲ့အချိန်မှာဒီကောင်ရှိနေဒီကောင်ရှိနေတတ်မှာငါဒေဘိုးနို့မှာတတ်တဲ့အနေနဲ့တတ်ရေးတတ်မှာတတ်ရေးပြန်ဘုံမှုစောကလေတို့နဲ့ဂျွာမှုတယောက်ရှိတယ်အခုဖမ်းမိထားတဲ့ခင်ကျော်ရှိတယ်အာတတ်တဲ့တွေပဲဒီကောင်ကပါကောင်းလဲလက်ရှိကျန်းဖတ်သမားရခင်ကလည်းတတ်မှငါမှဘာမှန်းတော့မသိဘူးဝင်ထွက်သွားလာနှံ့ဆက်ပြီးတော့ကျွန်တော်သိလိုက်ရတာကတရက်6လ98ည9နိုင်လောက်အချိန်မှာမိလေးမျိုးရွှေမြတ်မှန်သမင်းဆိုင်မှာမော်လမြိုင်တရားရုံးကကျွန်တော်အာမခံပေးလိုက်တဲ့ကားတွေကိုခင်မောင်စော်နဲ့လက်ထွက်ကဒီဝိတောက်ကားတွေကိုလိုင်စင်ကားတွေဖြစ်အောင်တာဝန်ယူပါမယ်လို့အိုက်ဆိုင်ကိုချင်းခဲ့တယ်ရွှေမြတ်မှာသမင်းဆိုင်ရလဲမွတ်စလင်သမင်းဆိုင်ချိန်တော့ကျွန်တော်တို့ဝင်တွေ့တဲ့ချိန်မှာဒီကောင်ရဲ့ယွင်ရာတွေကစည်ရေးချုပ်စိုးသူရရဲ့အခုလက်ရှိယွင်ရာတွေမှာလွတ်မြောက်နေစေနေဝါဌာနချုပ်ကရန်နိုင်ရဲ့နောက်ထပ်လူ3ယောက်ရဲ့အဲ့ဆိုင်ထဲမှာရှိနေပြီးတော့ကျွန်တော်တို့ကအဲ့ချိန်မှာယွင်ရာတွေနဲ့မကင်းရမကင်းချောင်းဖြစ်နေတဲ့အတွက်သူတို့တိုင်ကြားရတဲ့အတွက်အဲ့ဒီကျွန်တော်မော်လမြိုင်တရားရုံးကထုတ်လာတဲ့ကျွန်တော်ရဲ့ကားတွေကဝိတောက်ကားတွေဖြစ်နေတယ်လက်ထုတ်ကားတွေကအဲ့ကားတွေကိုဒီကောင်တွေတာဝန်ယူပြီးတော့လက်ထုတ်လက်ထဲကိုတရက်6လ98ည9နိုင်ကြော်ကြော်ပါတမန်ကအမိန်နဲ့သူတို့ထည့်ပေးလိုက်တယ်သူတို့တာဝန်ယူထားတယ်အဲ့တော့ဒါတွေကမြေပြင်ခြေနေရဲ့ဂွင်းဆက်ဒီနေ့စိုးထိုင်နဲ့မုတ်စိတ်နဲ့လက်ထုတ်နဲ့ခင်မောင်စော်နဲ့ဒီစောတော့ရွာနဲ့ပတ်သက်မှုအခြေအနေအဲ့အခြေအနေကြီးထဲမှာဘီလင်းရဲစခန်းကြီးကျွန်တော်တို့သတင်းပို့ထားပြီးသားဒီလက်ထုံးနဲ့ခင်မောင်စော်ရဲ့ပြဿနာတက်နေတဲ့ကျွန်တော်မှုဖွင့်ထားတဲ့ကားကိုအဲ့ဒီ28ရက်2လ98မှာဒီကောင်ကျွန်တော်တို့ကားတားကြီးဖမ်းပါတယ်လို့တရားဝင်ရဲစခန်းမှာသတင်းပို့ထားလို့ရဲစခန်းကပြန်ပြတဲ့ဗီဒီယိုဖိုင်တွေမှတ်တမ်းတပ်ပုံတွေရဒီကောင်ကမုတ်စိတ်ဆိုတာအတီးပြုတ်လို့ရတာလေအခုဒီကောင်ကစိုးထိုက်တို့နဲ့အတူတူဘီလင်းမျိုးနယ်မှာအခြေပြုလှုပ်ရှားနေတဲ့အချမ်းဖက်ဖောက်ခွဲရေးသမားဖြစ်တယ်အဲ့တော့လက်ထုံးနဲ့မုတ်စိတ်နဲ့ပတ်သက်မှုဘာတွေရှိလဲဆိုတာတရားဝင်ကျွန်တော်တို့ဤပညာတွေနဲ့ဖော်ထုတ်တဲ့အခါမှာသူကသူပေါ်လာလိုက်မှာရဲကသိထားမှာကလက်ထုံးဒီအဓိကမုတ်စိတ်နဲ့ပတ်သက်နေတယ်ဆိုတော့ကျွန်တော်သတင်းပို့ထားပြီ။ live မှာလည်းကြေညာလာပြီ။မသိတဲ့အကြောင်းပါမှရှိဘူး။အားတပိုင်း။ဒါအချိန်တွေကပြီးတော့အေးဆန်ရဲ့ PSO အမင်းထွန်းကရဲတပ်ဖွဲ့ဝင်ရဲတပ်ချက်ကြီး။ PSO လား security လားမသိဘူး။ကြိုက်ထုံမျိုးနဲ့ PD ရဲ့ခေါင်းဆောင်ကျွန်တော်လှုပ်ချံဖို့အတွက်အေးဆန်သမီးခိုင်းတဲ့ထဲမှာအဲ့ကောင်အဓိကလှုပ်ထားတာ။အဓိကလှုပ်ထားတယ်။ဆိုတော့ကြိုက်ထုတ်ကြိုက်ထုတ်ဘီလင်းနောက်ရေးကျွန်တော်ဟိုတော့သတိပေးခဲ့တယ်သတိထားပါလို့ပြောပြီးတဲ့နောက်ပိုင်းဒီဖြစ်စဉ်တွေကတောက်လျှောက်ဖြစ်လာတယ်ကလော့သရာမိုင်းခွဲသွားတယ်ဒီဖြစ်စဉ်တွေကတောက်လျှောက်ဖြစ်လာတယ်ကျွန်တော်မလွှဲတော့ဟန်နေရုံချင်းလာဖို့တောင်စုံစကမ်းမှုကကျွန်တော်ကိုဖုံးဆက်ပြီးတော့အကြောင်းကြားလာတယ်လာမယ့်နေ့မှာမလွှဲတော့ဘယ်ချိန်ထွက်မလဲမလွှဲတော့ဘယ်ချိန်ထွက်မလဲပါကားနဲ့လာမယ်ဘယ်နှစ်ယောက်လာမယ်ကျွန်တော်တို့သတင်းပို့ပါလို့တောင်းဆုံးစကားမှုပြောတာလို့ကျွန်တော်တို့ရဲ့ထွက်ခွာခြင်းအင်အားတည်နေရာထောက်တဲ့အတွက်ကျွန်တော်မသင်္ကာလို့စားဖောက်ကိုတရားဝင်သတင်းပို့ထားတဲ့ record ရှိတယ်ဘာလို့တာလဲဒါရုံးချင်းလာပါလို့အကြောင်းကြားပြီးရင်စကားမှုအမှုစစ်ရဲရရှိတာဝန်ကကျွန်တော်တို့ထွက်ခွာခြင်းအင်အားစီးမဲ့ရင်တည်နေရာဒါတွေဘာမှမေးစရာအကြောင်းမရှိဘူးဘာလို့မေးတာလဲသာဖောက်တရားဝင်သတင်းပို့ထားတယ်ရက်ကော့ရှိတယ်ဘာလို့မေးတာလဲ
လိုအပ်လို့လားဘာမှမေးတာလဲကျွန်တော်မကြိုက်ဘူးဒီနေရာမေးတာအင်အားမေးတာထွက်ခွာခြင်းမေးတာတကယ်ကျွန်တော်တို့လက်နက်ကင်ဖွဲ့စည်းတွေမကြိုက်ဘူးလားအဲ့လိုမေးတဲ့သူတိုင်းကျွန်တော်တို့ကသတိထားရတယ်ဘယ်နှစ်ဘက်တစ်ဖက်ကကျွန်တော်တို့ကိုစာဖားတို့ SP တို့ကဒီနေရာထောက်တာပြဿနာမရှိဘူးဒါသူတို့လုံးသူတို့လုံးတာလုံးဝအဆက်ဆက်မရှိပဲဒီနေရာမေးပြီအင်အားမေးပြီကျွန်တော်တို့ထွက်ခွာခြင်းတွေစီးတဲ့ရင်တွေမေးပြီဆိုရင်လောက်ကြလောက်ကတခုပဲရှိတယ်ဘာလဲဆိုတာကျွန်တော်တို့သိတယ်ဒါဌာနဆိုင်ရာတွေထဲကလက်နက်ကင်ဖွဲ့စည်းတွေနဲ့နီးစပ်တဲ့သူတွေလက်နက်ကင်ဖွဲ့စည်းတွေအားလုံးသိတယ်ဒီနေရာမေးတာထွက်ခွာခြင်းမေးတာတောင်စိုးစခန်းမှုဘာကြောင့်မလွဲတော်ကကျွန်တော်ထွက်ခွာခြင်းနဲ့အင်အားနဲ့စီးမဲ့ကားဘာလို့မေးတာလဲကျွန်တော်စားဖောက်သတင်းပို့ထားတယ် record ရှိတယ်ဟုတ်ပြီအဲ့ဒါတွေဆက်ဆက်လိုက်တော့ကျွန်တော်အဲ့ဒါတွေဆက်ဆက်လိုက်တော့အခုဘာဖြစ်လဲဆိုတော့မနေ့ကဖြစ်ရှင်ဘာဖြစ်တာလဲကျွန်တော်ပြန်ကြည့်ရမယ်ဘာဖြစ်တာလဲကျွန်တော်ပြန်ကြည့်ရမယ်ကျွန်တော်တယောက်တည်းဆိုပြဿနာမရှိဘူးအဲ့ဒီ energy အချမ်းဖက် PDS so tight လောက်ခဲ့တဲ့အမှုနဲ့လောက်ချံဖန်တီးပြီးတော့တရားလိုဖြစ်တဲ့ကျွန်တော်ဇနီးဒေါ်မိုးမိုးအောင်ပြီးတော့ဆွဲထည့်ထားတာကျွန်တော်သားမိုးဆက်နိုင်ကျွန်တော်ချွေးမပန်းခင်လုံးဒီ၃ယောက်ကိုဆိုးထိုက်နဲ့တောင်လုံးရဲနဲ့ပေါင်းပြီးတော့အမှုဝောက်တာအမှုတရားခံတရားလိုတရားခံပြန်လုပ်ပြီးတော့ဘီလင်းတရားရုံးတင်ထားတဲ့အမှုဟာတစ်ဖက်ကကြေးပေးပြီးတာနှစ်ကိုလေးကိုကြေးထားပြီးတာချိန်တားကြာသွားပြီဒီနေ့ဘက408ကိုခြေလွာတင်လိုက်တာရဲကတပတ်တော်တင်ပြန်ကြရတယ်တပတ်တော်တင်ပြန်ကြရတယ်အခုရဲစီကပြန်မကြတာဘလောက်ကြာနေပြီလဲနှစ်ကို400ဒီလောက်ထိလိုအပ်လို့လားဘာကြောင့်ကျွန်တော်မိသားစုကိုကျွန်တော်နဲ့လက်ထွက်နဲ့အမှုနဲ့ရင်ဆိုင်တာနဲ့အတူဘီလင်းတရားရုံးကိုအစုလိုက်ပြုံလိုက်ဒီနေ့ထိတွားနေရအောင်ဘာကြောင့်လိုအပ်လို့လဲတဲ့ရှင်းတာတဲ့ရှင်းတာလိုအပ်လို့လားတေးကြတာတခုကတော့မနေ့ကဖြစ်ရှင်မှာအင်းနေဒီချမ်းဖက်စိုးထိုက်ကိုယ်တိုင်လှုပ်ထားတဲ့တရားရုံးမှာကြေးထားပြီးသားရဲစီကကြေးရုပ်သိမ်းလို့ပြန်မကြသေးတဲ့ကျွန်တော်သားမိုးဆက်နိုင်ချွေးမပန်းခင်လုံးနဲ့ဇနီးတော်မမိုးအောင်တို့ကကားတစီကျွန်တော်တို့ကကားတစီဘီလင်းတရားရုံးရောက်သွားတဲ့ချိန်မှာဘီလင်းစခန်းကမှုစစ်ရဲရရှိရဲဥကြော်ညော့တောင်စုံစခန်းမှုစမ်းမောင်တမ်းမောင်နောက်ထပ်အင်အားတွေနဲ့တနတ်တွေကြည်ထိုးပြီးတော့ကျွန်တော်တို့ကားနစီကိုလဝိုင်းတာတရားရုံးရှိမှာပါလောက်တာလေတာဝန်ဝတ္တရားအရာလုပ်ငန်းစဉ်အရာဘာလိုအပ်လဲဘာလိုအပ်လို့ကြည်ထိုးပြီးတော့အင်အားတွေနဲ့ဘီလင်းတရားဥရှိမှာအဲ့လိုလဝိုင်းတာဘာလုပ်ဖို့လဲမဲတယ်ဘာအတွက်လဲကံကောင်းသွားတာကျွန်တော်မိသားစုကကားပေါ်ကအစင်းမြန်ပြီးတော့လူကြားထဲရောက်နေတယ်တရားရုံးဝင်တဲ့အဲ့ချိန်မှာကျွန်တော်တို့တရားရုံးဝင်တဲ့ရောက်ခါမှာခင်မောင်စောရဲ့လက်တွေ့ရဲ့သူတို့ရှိနေရဲ့ကရဲစခန်းနဲ့ထိစပ်နေတဲ့ကွန်ပျူတာဆိုင်မှာရှိနေတယ်ကျွန်တော်တို့တရားရုံးနဲ့ရောက်ပြီဆိုတာနဲ့လက်နဲ့ကင်ပြီးကြည်ထိုးထားတဲ့ရဲတွေကျွန်တော်ကားတစ်စီးစီကိုတိုက်ဝင်လာတယ်ကားဝိုင်းတယ်ဘာလုပ်တာလဲလိုအပ်လို့လားကျွန်တော်လာတာစီမံကိန်းဥက္ကဋ္ဌပြည်သူ့ကျောင်းသားငင်းငယ်အဖွဲ့ခေါင်းဆောင်ဘုံမူကြီးစိုးသားနိုင်အနေနဲ့ယူနီဖောင်းပြည့်စုံနဲ့ကျွန်တော်ရဲ့တပ်မတော်ကတရားဝင်ပြည်တော်စုဆိုရတရားဝင်ထုတ်ထားပေးတဲ့ CSO ဝန်ထမ်းတပ်တွေကကတ်နဲ့ကျွန်တော်ရဲ့ပြည်သူ့ကျောင်းသားငင်းငယ်တပ်ဖွဲ့တပ်မတော်ကထုတ်ထားပေးတဲ့တပ်ဖွဲ့ဝင်ကတ်လေမင်းမှာဆွဲပြီးကျွန်တော်လာတာကျွန်တော်လေမင်းမှာဆွဲပြီးတရားဝင်ယူနီဖောင်းနေနဲ့လာတာဘာအတွက်ကျွန်တော်တို့ကားကိုကျွန်တော်မိသားစုကားတစ်စီးလုံးကိုရဲတွေကရဲဦးနှစ်ယောက်ဦးစီးပြီးတော့ကြည်ထိုးပြီးအင်အားတွေနဲ့ဘာကြောင့်လဝိုင်းတာလဲလိုအပ်လို့လားဘာလို့ရှိလို့လဲကျွန်တော်တို့ ਨੇ ထိတွေ့ဆက်ဆံတဲ့အခါမှာဒီခက်မှာမဟုတ်ဘူးထားလိုက်တော့ကျွန်တော်အလင်းဝင်လို့ပဲထားလိုက်တော့ကျွန်တော်တို့လူသားမှုဖြစ်လို့ဖမ်းတာတော့မှရဲတပ်ဖွဲ့တစ်ခုတည်းဖမ်းလို့မရအောင်ဘုကျောက်ခင်ညွန်းနဲ့တပ်မတော်ထောက်လိုင်းညွန်ကြားမှုရုံကလည်းအပြီးကျွန်တော်တို့တခါလဲလမ်းညွန်ချက်တွေပေးထားတယ်ဘာကိစ္စဖြစ်ဖြစ်ဘယ်ကဖမ်းဖမ်းဘယ်ကခေါ်ခေါ်ရဲ
တပ်မတော်တက်ဆိုင်ရာထောက်လန်းရေးတက်ဆိုင်ရာမြို့နယ်တရားသူကြီးတက်ဆိုင်ရာဟိုတော့ကတော့မဝတ္တပြီးတော့တန်ခါနာကကိုစားပြုတဲ့တန်ခါခိတအားပြတ်နေတဲ့အချိန်မှာအဲ့ဒီလိုဖွဲ့စည်းတွေလက်မခေါ်ဘဲနဲ့လုံးဝမလိုက်ရအောင်လက်ဖမ်းရင်ဖမ်းခံကြရမလို့ဒါတပ်မတော်ရဲ့ကျွန်တော်ပုံမှာထားတဲ့မူဟာဒီတိုင်းပဲသွားတယ်ကျွန်တော်ကမလွဲတော်ကြပြာဝတဘာနာစီမံကိန်းဥက္ကဋ္ဌတရဝင်းအစိုးရနဲ့တပ်မတော်ကနော်တပ်မတော်ကထုတ်ထားပေးတဲ့ဝန်ထမ်းကတပ်ဖွဲ့ဝင်ကနဲ့တာဝန်ထမ်းဆောင်နေတဲ့စီမံကိန်းဥက္ကဋ္ဌ PDS ဖွဲ့ခေါင်းဆောင်ဘုံမူကြီးတယောက်ကျွန်တော်မိသားစုဝင်တွေကဒီဒေသရဲ့တရားဝင်ပြည်သူတွေဘလို့အကြောင်းကိစ္စရှိလို့ဒီတရားရုံးရှေ့ကြီးမှာရဲဦးနှစ်ယောက်ဦးစီးပြီးတော့တနတ်တွေကြည်ထိုးပြီးတော့ကျွန်တော်တို့ကောက်လဝိုင်းလာတယ်အဲ့ဒီတစ်ချက်အရေးကြီးနေတယ်ပြနိုင်တဲ့တရားဝင်လုပ်ငန်းစဉ်ပြရမယ်ကျွန်တော်ကောက်ဝိုင်းတဲ့အတွက်တို့ကကျွန်တော်တို့ရှိနေတဲ့ထင်ပြီးကောက်ဝိုင်းလိုက်တာအဲ့ဒါနဲ့ကျွန်တော်ကလမ်းတွေးလိုက်လို့တရားရုံးကနေအထွက်မှာရဲဦးနှစ်ယောက်နဲ့နောက်ထပ်လက်နက်ကင်ရဲ၃ယောက်တရားရုံးထဲဝင်လာတယ်ကျွန်တော်ပြောတယ်မင်းတို့ဘာကိစ္စရှိလို့လဲကားသိမ်းမလို့လေဘယ်ကားကိုသိမ်းပါလဲကျွန်တော်တရားလုံနဲ့မှုဖွင့်ထားတဲ့ကျွန်တော်ကားကိုသိမ်းဖို့လေငါကားကိုသိမ်းတာလက်နဲ့တင်နေဝိုင်းကြပါလို့လို့လေအမှုကတရားရုံးရောက်နေပြီတရားသူကြီးကနေဒီကားအပ်ပါဆိုရင်ငါအပ်ပေးလိုက်အောင်ပဲရှိတယ်လက်နဲ့နဲ့ဘာကြောင့်ဝိုင်းတာလဲမင်းတို့ဖြေရှင်းတကယ်လို့အဲ့လိုလဝိုင်းတဲ့ချိန်မှာကျွန်တော်ဘက်ကကျွန်တော်တို့မိသားစုဘက်ကတစုံတရာတော့မဟုတ်ကျွန်တော်တို့ကလက်နဲ့တွေပါနေနဲ့စိတ်လိုက်မှန်ပါတုတ်ပြန်တာနဲ့အဲ့ဒီညမှာကျွန်တော်တို့ပြစ်တာမှာဒါက PDF ရဲ့ညွှန်ကြားချက်နဲ့အထဲကိုရောက်နေတဲ့ကျွန်တော်ဘယ်လိုမှတတ်လို့မရလို့ရင်းရင်ချစ်ချစ်အများပြည်သူရှေ့မှာတို့ရဲတပ်ဖွဲ့ဝင်တွေကိုခုခံလို့ပြစ်တတ်ပါတယ်ဆိုပြီးမနေ့ကကျွန်တော်တို့မိသားစုကိုအားလုံးကိုပြစ်တတ်ဖို့အတွက်ရဲဦးနှစ်ယောက်ဦးစီးပြီးတော့ဘီလင်းတရားဦးရှေ့မှာကြည်ထိုးပြီးလက်နဲ့နဲ့ဝိုင်းတာဘာကိစ္စလဲရဲချုပ်ရှင်းရမယ်နော်ပြည်နယ်ရဲမှုရှင်းရမယ်ငါမင်းတို့တင်ထားတဲ့အတိုင်းပဲပါကောင်ပဲဖြစ်ဖြစ်ပြည်တော်စုဆိုရနဲ့တပ်မတော်ရဲ့ငါ့ကိုတရားဝင်ထုတ်ထားပေးတဲ့ဝန်ထမ်းကမင်းတို့မှလည်းဝန်ထမ်းကရှိတယ်ငါလည်းဝန်ထမ်းကရှိတယ်ငါပုံမူကြီးစိုးသားနိုင်စီမံကိန်းဥက္ကဋ္ဌငါတာဝန်အောက်မှာမလွဲတော်ကြပြာဝဒွားနာစီမံကိန်းစုတုတ်သုတေသနစိုက်ခွဲတပ်မတော်ရုပ်သာတရားဝင်ထုတ်လွှင့်ပြသပြီးအတည်ပြုထားပေးတဲ့အမှတ်3လောက်ခွဲကြပြာဝဟိုတယ်ဆိုငင်းချမ်းသောမမမချစ်ချည်ဥယျာဉ်နဲ့ငါစီမံကိန်းဥဆောင်ကော်မတီဝင်တွေစီမံအုပ်ချုပ်မှုကော်မတီဝင်တွေဒေတာကန်ပြည်သူတွေရဲ့ရင်းနှီးမြှုပ်နှံမှုနဲ့စီမံကိန်းတစ်ခုလုံးကိုငါလည်းပတ်နေတာမင်းတို့ပြည်နယ်ရဲမှုရဲမှုကြီးအစ်စင်းနဲ့တာဝန်ရှိတယ်လို့ငါလည်းတာဝန်ရှိတယ်မင်းတို့အလွတ်စကားပြောနေတာပေါ့မင်းရဲမှုရဲ့ကွက်ခဲမှုအောက်မှာမင်းရဲတွေဘာဖြစ်တာလဲငါသိချင်တယ်ကျောင်းသားတပ်မတော်ကဗိုလ်မှူးကြီးစိုးသားနိုင်သိချင်တယ်မင်းတို့ဖြစ်ချင်းရမယ်โซไทลุกท่าได้ตะเมนลุกท่าได้อหมุนิโคเล่มึงโนเยอ่ะบาเพลุกุละทิเจยยุบเต็มฉะเลยล่ะโซไทเยเสร็จตวยมุเนี่ยเนี่ยสิซุบๆอุชุเยมุโหยัวมาชื่อแต่ปิตุสิทธิ์ดิยออเมยลุโลพุ่งเสร็จพี่รอโซไทเยอานาคอนโทรเนี่ยลงเนี่ยได้ลุผิดเลยไอ้ตั่วมึงโนมึงแลปิเนี่ยเยมุเวงาแลบุมุยซุซ้านได้มั้ยงางางาตะโพเนี่ยงาบุมุยซุซ้านได้ลงเนี่ยล่ะหมอပြည်တော်စုဆိုရရဲ့เนาะတရားဝင်ထုတ်ထားပေးတဲ့ဝန်ထမ်းကတပ်မတော်ရဲ့တရားဝင်ထုတ်ထားပေးတဲ့ CSO ဝန်ထမ်းကငါရဲ့ PPS တရားဝင်အဖွဲ့ကြီးဖြစ်တဲ့အတွက်ထုတ်ထားပေးတဲ့တပ်ဖွဲ့ဝင်ကเนาะငင်းကြိုင်းလမ်းကြောင်းပေါ်မှာရှောက်လမ်းပြီးတပ်မတော်နဲ့ပူးပေါင်းဆောင်ရွက်နေတဲ့ငါလဲဘုံမူကြီးစိုးသားနိုင်မှာငါ့ကိုမင်းတို့ဘာလုပ်တာလဲငါမိသားစုမနေ့ကမနေ့ကလုပ်ရက်ကလိုအပ်လို့လားဥပဒေကမင်းတို့တာဝန်ယူရမှာမင်းတို့တာဝန်ယူရမယ်လိုအပ်လို့လားငါတို့သွေးလို့စမ်းတာလားဘာလဲအောင်ဆန်းစုကြည်ရဲ့နောက်ကိုမလိုက်ပဲနဲ့မင်းတို့တပ်မငါဘုံမှုချုပ်ယာတူကိုညင်းပြီးတော့အချမ်းဖက်ယူရင်အာရီအဖွဲ့စည်းမှာငါနဲ့မဲလုံးနဲ့ကြံခဲ့တဲ့အတွက်အသေးလဲတုတ်တင်တဲ့အထက်မှာမင်းတို့ဘလို့ပုံစံဓာကြီးပါလာတရားဝင်ဖြစ်ရှင်းရမယ်မင်းတို့ညာတာပါသေးလို့လို့မရအောင်လက်ရှိနိုင်ငံတော်ဝန်ကြီးချုပ်ဒီမှာအောက်ချုပ်ရေးကောင်စီဥက္ကဋ္ဌတပ်မတော်ကာကွယ်ဦးစီးချုပ်ရဲ့အမိတ်ဒီမှာစီစဉ်ထားတဲ့တာဝန်ခံထားတဲ့စကက19
စေဝစီဌာနတစိတ်တုံမောပြင်းနဲ့ငါတို့ဌာနရဲ့တစ်တော်ညွန်မှုယုံတစိတ်တုံမောပြင်းနဲ့တစ်တော်ညွန်မှုမင်းသိမ့်မြင့်လက်မှစစ်စရေကုတ်ကဲမှုရဲ့ကိုစားជីတူဌာနချုပ်တက်ခွဲမှုဘုံမှုမျိုးသူရကိုရဲ့လက်မှတ်နဲ့ဒါတရားဝင်ငါတို့ဒီနေ့ရပ်တည်နေတဲ့သုတ်တုတ်ဘီလင်းမျိုးနေရငါရဲ့စီမံကိန်းလုပ်ွက်အမှတ်နဲ့ငါစီမံကိန်းဥက္ကဋ္ဌတယောက်အနေနဲ့တရားဝင်တာဝန်ရှိနေတဲ့နယ်မြေမှာငါ့လူတိုင်းလည်းသိနေတယ်လိုင်းပေါ်မှာလည်းနေ့စဉ်တွေ့နေရတယ်ဆယ်ရက်နေရာလည်းယူနီဖောင်းနဲ့ယာတူးစိတ်ပြည့်စုံနဲ့ငါတနိုင်ငံလုံးအဲ့နေရာလှည့်ပြီးတော့ဗီဒီယိုတွေဓာတ်ပုံတွေတနိုင်ငံလုံးတင်ထားပြီးလေဓာတ်ပုံကမသိစရာအကြောင်းပါမရှိဘူးမင်းတို့ရဲလည်းမသိစရာအကြောင်းမရှိဘူးရေးတရားရုံးမှာငါအမှုရင်ဆိုင်တယ်စီမံကိန်းဥက္ကဋ္ဌတယောက်အနေနဲ့ BBS အဖွဲ့ခေါင်းဆောင်ဘုံမွေးစောသားနိုင်နေတဲ့ယူနီဖောင်းပြည့်စုံတဲ့ရေးတရားဝင်ရှေ့မှာဓာတ်ပုံရိုက်ပြီးတင်ထားပေးတယ်။ဓာတ်ပုံကလည်းမသိကြအကြောင်းမရှိဘူး။မင်းတို့ရဲလည်းမသိကြအကြောင်းမရှိဘူး။အခြားကိစ္စဘာမှမရှိဘူး။လုံခြုံရေးအရာမင်းတို့အင်အားသုံးပြီးလက်နက်နဲ့ဝိုင်းမယ်၊ကြီထိုးပြီးလာမယ်ဆိုရင်မင်းတို့အဲ့လိုလုပ်လို့မရဘူး။မင်းပြည်내ရဲမှုကိုယ်တိုင်မင်းမသိဘူးလား။မင်းမသိဘူးလား။အဲ့ကိစ္စမင်းတို့တာဝန်ယူရမယ်။ဒီကြားထဲမှာဥပဒေကိုကျော်လွန်ရင်ထပ်လုပ်ဦးမလား။မင်းတို့ကြိုက်တာလို့ငါလက်ရှိတက်ချုပ်အမိတ်နဲ့ဒီတိုင်းရက်တည်နေတာဒီထဲမှာကာကွယ်ဦးစီးချုပ်အမိတ်တက်ရိုက်စီစင်းတယ်ဘယ်ကောင်ဖိစားမလဲမင်းပြည်နယ်ရဲမှုတာအောင်မနာခံဘူးလားရအောင်ငါလည်းမင်းလိုပဲတပ်မတော်ကာကွယ်ဦးစီးချုပ်ရဲ့ကိုစားအမိတ်ရှိတဲ့တရားဝင်စီမံကိန်းရဲ့ဝန်ထမ်းစီမံကိန်းဥက္ကဋ္ဌဘုံမူကြီးတယောက်တပ်ဖွဲ့ဝင်ကအတိအကျရှိတယ်မင်းလူတွေကိုမင်းဘယ်လိုကုတ်ခဲမလဲအဲ့ဒါမင်းပြည်နယ်ရဲမှုမင်းကိုယ်တိုင်လုပ်ရမယ်မင်းလည်းရဲမှုကြီးငါလည်းဘုံမူကြီးပဲတဆင့်လျှော့တာလားတပ်မတော်ကတပ်မငါထွက်တဲ့ order တိုင်းငါဘုံမှုချုပ်ဆင့်ရှိတယ်ငါကိုပိုင်နံပါတ်က UNR 88900မင်းတို့ငါတို့ဒါမျိုးလာမလုပ်နဲ့ငါတို့တပ်မတော်တော်တော်လေးလေးစားစားတော်တော်လေးကိုယုံကြည်အားကိုးလို့ဒီလိုမင်းတို့အောက်ကျတော့ကြခံရက်တည်ပေးနေတာဥပဒေအကြောင်းရမင်းတို့လှုပ်ချင်တာအကုန်လုပ်လို့ရတယ်ဒါပေမဲ့ငါမိသားစုဟာရဲထောက်ချုပ်ဘုံမှုကြီးဝင်းစိုးရဲ့ညီလက်ရှိတပ်ဘရောကဘုံမူကြီးတွေရဲ့တမီးဒူမအရင်ခေါက်ခေါက်ငါချွေးမတပ်ဘရောအစင်းမြေအရာရှိမိသားစုဝင်ကိုဝန်နေစီလာစီနဲ့မင်းတို့အင်နယ်ဒီအုပ်ချုပ်ရေးမှုစိုးထိုက်လုပ်ထားတဲ့အမှုနဲ့နှစ်ကိုလေးကိုတစ်ဖက်ကကြေးပြီးတာတော့ဒီနေ့ထိတရားရုံးကိုမင်းတို့ဆွဲခေါ်နေတဲ့ရည်ရွယ်ချက်ငါသိချင်တယ်ဒါသာတပ်ဘရောကာကွယ်ရေးအုပ်ချုပ်အမိတ်နဲ့ပြောနေတာဟဲ့ဟောမဟုတ်ဘူးတည်းမင်းတို့ကြိုက်တာလုပ်လို့ရတယ်ဒါဘုံချုပ်မူကြီးမင်းအောင်လာရဲ့အမိတ်ပဲနော်ဒါဘိုလ်ချုပ်ဘူးကြီးမရောက်လာရဲ့အမိတ်ပဲကိုချေအားဆိုင်ငါလည်းပဲမှအမြဲဆွဲထားမယ်မင်းတို့နိုင်ငံတော်ဝန်ကြီးချုပ်လက်ရှိစီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌတာချုပ်ကြီးရဲ့အမိတ်ကိုဖီဆန်ရဲတဲ့ကောင်ငါနဲ့ထိတ်တက်ရင်ဆိုင်လို့ရတယ်ဖီဆန်ရဲတဲ့ကောင်လှုပ်ကြည့်လိုက်လမ်းမေးရမဟုတ်ဘူးတနိုင်ငံလုံးရဲ့နံပါတ်1လက်ရှိဝန်ကြီးချုပ်တာချုပ်ကြီးရဲ့အမိတ်သူ့လောက်ကဘိုလ်ချုပ်အောင်ပိုင်ဦးကိုစီးရှင်းတယ်ဘုံကျောင်းအောင်ပိုင်ဦးရဲ့အမိတ်ဘုံမှုမျိုးသူရကိုစီစဉ်လာတယ်။ဒါတရားဝင်အမိတ်တရားဝင်ထုတ်ထားပေးတဲ့ဝန်ထမ်းက CS ဝန်ထမ်းက PPS တပ်ဖွဲ့ဝင်ကယာဒူးတစိမ့်အပြည့်စုံနဲ့ငါရုံးတက်တယ်။အဲ့ဒါကိုအင်အားသုံးကြီးဘာလို့ဝိုင်းလာလဲ။ငါဘက်ကတခုခုဖြစ်တာနဲ့မင်းတို့ပြစ်တာမှာ။တေးကြတာပေါ့။ကံကောင်းပြီးငါမိသားစုကတရားဝင်ဝင်နဲ့ရောက်နေလို့အများကြီးလူတွေတက်တည်ရှိတယ်။ငါ့ကြည်ထိုးကြီးလက်ဝိုင်းကြအကြောင်းဘာမှမရှိဘူး။ငါကအောင်မင်းတို့ဂိတ်မှာတားတယ်ရပ်ပေးတယ်။ငါစစ်ခံတယ်တပ်ပတော်လည်းရှိတယ်။ဒါပေမဲ့မနေ့ကဘီလင်းတရားဝင်ရှေ့မှာကြည်ထိုးပြီးအင်အားသုံးပြီးလက်ဝိုင်းတာ။ဘာဖြစ်လို့လဲ။ဘာလုပ်ဖို့လဲ။ငါအကုန်လုံးသိတယ်။ကဲမင်းတို့နဲ့ငါနဲ့ထိတ်ထိတ်တွေ့ပြီဒီနေ့ကစပြီးတော့။ငါဒီတက်ချုပ်ရဲ့အမိတ်နဲ့လက်ရှိဘုံမူကြီးစိုးသားနိုင် PPS ကပြည်သူကြောင်သားငင်းငယ်အဖွဲ့ခေါင်းဆောင်တရားဝင်တပ်ဖွဲ့ဝင်ကငါမှတရားဝင်တက်ကဆောင်ရွက်ထားပေးတဲ့အသွင်ပြောင်းပြည်သူစီအင်အား6ယောက်ရှိတယ်။လက်နက်ခဲယံဆက်ဆက်တွေကိုမင်းတို့စစ်ဆေးနေတယ်ဆိုရင်ငါမှလိုအပ်တဲ့ထောက်ထားမှန်သမျှကိုဒါနဲ့တွားလိုက်ရတပါတယ်အကုန်ပါတယ်မင်းတို့စစ်ဆေးခွင့်ရှိတယ်မင်းပြည်နယ်ရဲမှုနေနဲ့စစ်ချင်လားမင်းကောင်းနေပြောထားလိုက်ငါကောင်းကောင်းမုံအမြဲတမ်းစစ်ခံရတယ်အကုန်ပြည့်စုံကြတော့မှရှိပြီးသားတပ်တော်ကမဟုတ်ကားကလောက်တယ်ကိုလောက်ရအောင်ပါမရှိဘူးနော်ညာတာပါတေးနဲ့ငါတို့ကဒီလောက်လောက်တာမဟုတ်
စစ်စစ်ခမ်းမမှာတရားဝင်ခမ်းမဝင်ပြီးတော့မှာနော်ပွင့်လင်းမြင်သာစွာငါတို့ပြည်သူစစ်တွေနဲ့ဒုအဖွဲ့ကြီးတွေနဲ့တရားဝင်စစ်စစ်အစည်းအဝေးလုပ်ပြီးတော့မှာဒီလုံရွေးတာဝန်ငါတို့ထမ်းဆောင်မင်းတို့ရဲကဒါမျိုးထားလုပ်တယ်ဆိုတာဘာအကြောင်းရှိလို့အင်အားသုံးပြီးလက်နက်တွေနဲ့ကြည်ထိုးပြီးငါ့ကိုဝိုင်းတာငါမိသားစုကိုပါငါမစွတ်ဆွဲဘူးနော်ဘသူတွေနဲ့ပတ်သက်နေလဲဆိုတဲ့ဖြစ်စဉ်တွေကိုမင်းတို့အမှုစစ်ရဲရရှိနှစ်ယောက်ကိုပြန်စစ်ကြည့်လိုက်ဘာကြောက်တယ်လို့လှုပ်တာလဲဘသူနဲ့ဆက်နွယ်တဲ့ကိစ္စလဲငါမိသားစုဘာလို့တရားရုံးကိုရောက်နေတာလဲရောက်တဲ့လို့ရောက်နေတာလားရောက်တဲ့နာနဲ့ပို့ပြီးထူးခြားဖြစ်စဉ်ရှိလားမင်းတို့ရဲရတာဝန်ယူရမလားမင်းတို့တရားရုံးကတာဝန်ယူရမလားဒါဒါမျိုးတွေငါတို့လည်းလုံးလို့မရအောင်ကိုတာမောကိုတန်းဆောင်မင်းတို့ကမင်းတို့ဖျက်သီးပဲဖြစ်ဖြစ်ကြွဲချီးပဲဖြစ်ဖြစ်တရားဝင်နော်မနေ့တနေ့ရမှာဒီမှာငါတို့လုံးလို့ထားတာလမ်းဘေးရလူတယောက်မှမပါဘူးဒါငါတို့ပြည်သူစစ်တပ်ဖွဲ့တွင်မြောင်းပြည်သူစစ်နဲ့ဘိုးကြီးနိုင်လင်းဦးပြည်သူစစ်ဖွဲ့ပူးပေါင်းထားတဲ့တရားဝင်ပြည်သူစစ်ဖွဲ့နော်ငါတို့မှထားနေပြီငါဒီဘီလင်းမျိုးတို့နဲ့ထူးတိုက်ခိုက်ရေးပြူးစစ်ခေါင်းဆောင်စင်ဆက်မပြစင်ဆက်မပြတပါခါမှာအတွင်ပြောင်းပြီးတင်နန်းတက်ပြီးကိုပိုင်နံပါတ်ရတာတဲ့တရားဝင်တိုက်ခိုက်ရေးပြူးစစ်ခေါင်းဆောင်ဒါမျိုးမင်းတို့လုံးလို့မရအောင်ဟောဒီဘီလင်းမျိုးနဲ့မှာတရားဝင်ပြူးစစ်ခေါင်းဆောင်ငါပဲရှိတော့တယ်အထူးပြူးစစ်ဖွဲ့ခေါင်းဆောင်ဒီနေ့အထိစင်ဆက်မပြဒီမှာရှိတယ်အဲ့တော့မင်းတို့အ ਨੇ ဆုံးကိုတေတာကပြည်သူစစ်တယောက်ကိုအဲ့လိုအင်အားသုံးပြီးတော့ကြည်ထိုးပြီးဝိုင်းရကြောင်းဘာမှရှိဘူးဒီမှာဒါငါ့အဖွဲ့ပဲမငါပြည်သူစစ်ဖွဲ့တရားဝင်ပြည်သူစစ်ဖွဲ့ဒါမင်းတို့ဒီလောက်ရပြီးလုံးလို့မရဘူးဘာကြောင့်လုံးတာလဲလိုအပ်လို့လားလိုအပ်လို့လားဟုတ်ပြီကားသိမ်းမယ်ငါတရားလို့တရားလိုရဲ့တက်တေကံကတိုင်းချင်းမတိုင်းချင်းတရားရုံးရောက်နေပြီတရားသူကြီးကဒီကားအလိုက်ပါလို့ပြောရင်ငါအပေးမယ်ငါမေးတယ်တရားသူကြီးကိုဒီကားဘယ်လိုလုပ်ရမလဲဆိုမသိဘူးတဲ့ဥပဒေရရှိကိုပြောတော့ပြောခွင့်မရှိဘူးတဲ့ဘာလဲဒီလိုပြစ်တတ်ခြင်းလို့ခွင့်ဆင်တာလားငါမေးပြီးသားမနေ့ကမှတရားသူကြီးကတိုင်းခိုင်းပါလေဆိုပြီးဒီကားတိုင်းတာအကြောင်းပြပြီးတိုင်းရအောင်အမှုတစ်ခုကအဲ့လိုပဲလုပ်လို့ရလားတရားလိုကိုတနတ်တင်နဲ့ကြည်ထိုးဝိုင်းပြီးတော့အဲ့ဒီတရားလိုတရားဆွဲမှုဖွင့်ထားတဲ့တရားရုံးရောက်နေတဲ့တပ်သေးကံကားကိုအင်အားသုံးပြီးကြည်ထိုးပြီးသိမ်းရလို့လားလို့လို့လားမလို့ရင်ဘာလို့တာလဲမနေရဦးစားမလို့ရင်ဘာလို့တာလဲမင်းတို့ကဲတပ်မတော်အနေနဲ့ဒီနေ့ကျွန်တော်မိသားစုရောမိသားစုဝင်နေရောဘာဖြစ်နေပြီလဲလို့ဒီလောက်ဆိုရင်တော့တပ်မတော်ကသိလောက်ပြီပေါ့ရှေ့လျှောက်ဒီရဲနဲ့ကျွန်တော်လည်းဘယ်လိုလုပ်မလဲမိသားစုကိုုံဆောင်ချွေးမနေစီလာစီကိုပါလောက်ချံမှုမနေ့ကစ조사တာအများအမြင်မှာတော့ကျွန်တော်တို့ဒီလိုကားသိမ်းမလို့လာပြီးတော့သူတို့ကလောက်တာဟုတ်ပြန်ခုခံတယ်တို့လက်နဲ့သုံးတယ်တို့အချောင်းပြပြီးပြစ်တတ်မလို့ပြစ်တတ်မလို့ကြည်ထိုးလာတာအဲ့ဒီရဲတပ်ဖွဲ့ဝင်တွေတယောက်ချင်းတယောက်ချင်းတာဝန်ရှိတယ်ဘယ်သူမှမနေလောက်တာလဲလောက်ရလို့လို့လားဒီတရားရုံးမှာတရားလိုတရားဆွဲထားတဲ့တရားရုံးရောက်ပြီးတရားဆွဲတင်စစ်ဆေးနေပြီဖြစ်တဲ့ဒီတက်တေကံကမင်းတို့ရဲကအင်အားသုံးပြီးတနက်နဲ့ကြည်ထိုးပြီးဝိုင်းပြီးတင်းကြပါအကြောင်းရှိတယ်တရားသူကြီးကအပါဆိုငါအပေးလိုက်မယ်တရားသူကြီးကိုမေးကြည့်တော့ तू မသိဘူးတဲ့မနေ့ကရဲလုတ်ပြီးလက်တင်သွားတာတဲ့အာမင်းတို့ဘယ်လိုရှင်းမလဲကောင်းပြီကောင်းတင်းလိုက်ပြီကောင်းတင်းပြီးတော့လုတ်ထုံးလုတ်နီးနဲ့အညီရှားဖွေပုံစံမှာငါလက်မထိုးထားတဲ့ကားငါအတဲ့ခါမှာဒီကားကဝိတောက်ကားလားလိုင်စင်ကားလားတရားရုံးရဲ့ဘီလစ်ကကားရဲ့ချက်စီနံပါတ်ဘောင်ဖရိတ်အားလုံးစစ်ဆေးကြီးမှအသိခံရမယ်မနေ့ကဘာမှမလုပ်ဘူးတနက်နဲ့ချိန်သိမ်းပြီးတော့တရားသူကြီးကတော့ယူထားလိုက်ပြီးတော့ပြီးွားပြီဆိုတော့ညတော့အဲ့ကားဒီညမှာတရားဝင်လိုင်စင်ကားဖြစ်သွားရင်တော့အာမင်းတို့ရဲနဲ့တရားရုံးမှာတာဝန်ရှိတယ်ငါမနေ့ညနေပြောထားပြီနော်ဒီကားရဲ့တကက်လိုင်စင်ကားအစ်ကကားညနာမှာရင်လက်ဝက်ရှိသူကပျောက်ဆုံးနဲ့မိတ္တူထုတ်သွားပြီဆိုတော့ငါနဲ့ဒီကားမထုတ်တာဘူးဒါဆိုမနေ့ကငါကြီးကမင်းတို့တနတ်နဲ့အင်အားသုံးကြည်ထိုးပြီးတင်လိုက်တဲ့ကားလက်ထုံးနဲ့ခင်မောင်စောလိန်ရောင်းထားတဲ့ဝိတောက်ကားတွေထဲကဒစည်းပြင်းနေပြီဒ
ဒီနေ့မှလိုင်စင်ကားဖြစ်လို့မရဘူးမတော့ဥပဒေနဲ့ညီတင်းရင်ဘီလင်းနဲ့ငါတေချာအကမယ်ငါအာမကံရာဇိုးကျင့်ထုံ56 59နော်ခုကတော့56ရငါကတက်ကောင်ရှာပွေပုံစံမှာငါလက်မထိုးလာတာငါတည့်ရလို့ငါအာမကံရှောက်ရမယ်အဲ့ဒါတွေဘာမှမလုပ်ပဲနဲ့အင်းအားသုံးတနတ်နဲ့ချိန်ပြီးတော့အာရမတည့်ရလို့ကိုတတ်တေကံကားပြန်သိမ့်ပြီးတော့တရားသူကြီးကိုတော့လေးပေးလိုက်ပြီလားနဲ့အိုက်ကားတိန်းတာတရားရုံးရဲ့လှုပ်ထုံးလှုပ်နီးမဟုတ်တဲ့အတွက်အဲ့တရားရုံးမှာတာဝန်ယူရမယ်နောက်တစ်ခုငါပြီးခဲ့တဲ့အပတ်ထဲကတိုင်ချက်နှစ်ခုနဲ့နှစ်မှုနဲ့ငါရဲ့ထွက်ဆိုချက်တွေကိုအမြန်မိတ်တူကူဖို့ငွေ1000သွင်းထားတယ်အဲ့ဒါမနေ့ကခေါ်ပါနှစ်မှုကတိုင်ချက်ပဲရတယ်ငါထွက်ချက်တွေမိတ်တူကူလို့မရသေးတာဘီလင်းတရားရုံးဘာဖြစ်တာလဲယုံကြည်လို့ဘာမှမရတော့ဘူးငါတင်ထားတဲ့စာချုပ်တွေရောအမှန်တိုင်းရှိတယ်ရဲ့လားငါထွက်ချက်တွေအမှန်တိုင်းရှိတယ်ရဲ့လားဘာကြောင့်မနေ့ကမိတ်တူကူလို့မရတာလဲငါတို့ရဲ့ထွက်ချက်တွေအားလုံးဟာတနေ့ထွက်ဆိုတာတစ်ခါမိတ်တူကူကိုပေးရပေးရမယ်ခုမနေ့ကမပေးဘူးမပေးရင်အဓိကငါရဲ့ထွက်ဆိုချက်တွေအမှုသုံးမှုတက်ကူထားတာဟုတ်အဲ့တခုမပေးဘူးမရသေးဘူးဆိုတာဘီလင်းတရားရုံးတာဝန်ယူရမယ်ဒါထုံးစံမရှိဘူးလုံးဝထုံးစံမရှိဘူးပြီးတော့ကားအဲ့လိုတိမ်းလို့မရအောင်ဝိတောက်ကားလားလိုင်စင်ကားလားယင်အပ်ပြီဆိုရင်ဘီလင်းနဲ့ငါအပ်တဲ့လူနဲ့မှုစစ်ရဲနဲ့ယင်ကိုတေချာစစ်ဆေးပြီးတော့မှယင်နဲ့ပတ်သက်ပြီးဝိတောက်ကားလားအမှန်တကယ်လိုင်စင်ကားလားကားရဲ့အနေထားကိုမှတ်တမ်းတင်ပြီးမှတရားရုံးကတိမ်းလို့ရမှာတရားလိုကားကိုတိမ်းနေဆိုတာထုံးစံမရှိဘူးတရားခံစီကတရားစွဲလာတဲ့ကားဆက်နေစီကြတော့မသိမ်းမဲနဲ့တရားလိုစီကကားကိုပြန်သိမ်းနေဆိုတာဘယ်တရားဥပဒေမှာမှထုံးစံမရှိဘူးဘီလင်းတရားရုံးဘာဟုတ်တာဘာလို့တာလဲအဲ့ဒါတရားလိုစီကပြန်သိမ်းပြီတရားခံစီကမသိမ်းဘူးဆိုတာမြန်မာနိုင်ငံမှာဥပဒေမှာရှိတာမရှိဘူးလားဘယ်လိုဖြေရှင်းရမလဲဒါမင်းတို့တိုက်ရိုက်စော်ပြီတိုက်ရိုက်တွေ့ပြီလို့မှတ်လိုက်တော့ခင်ဗျမဆိုင်ဘူးအမှန်တရားလမ်းကြောင်းပေါ်မှာငါလိုက်လွင့်ပြီးတော့နိုင်ငံတော်အတွက်လုံးတာ6နှစ်ရှိပြီသောသားနိုင်လူတိုင်းသိတယ်ကာကွယ်ရေးဦးစီးချုပ်သူကတော်ဒူးချုပ်သူကတော်သူတာသမီးအဆုံးဟိုအောက်ခြေတတ်သားလေးတိမသိကြအကြောင်းမရှိဘူးဒီလိုက်ကကာကွယ်ရေးဦးစီးချုပ်မသိကြအကြောင်းမရှိဘူးမင်းတို့ရဲချုပ်မသိကြအကြောင်းမရှိဘူးဒါဘာဖြစ်တာလဲမနေ့ကဖြစ်စေစိုးထိုက်လောက်ထားတဲ့အမှုနှစ်ကိုလေးဘာဖြစ်လို့တပ်မတော်အစင်းမြင့်ရရှိမိသားစုဝင်ဖြစ်တဲ့ငါချွေးမနဲ့တပ်မတော်မိသားစုဝင်ငါမိန်းမနဲ့မင်းတို့ဆွဆွဲထားတဲ့စပိုင်ငါနဲ့ကူတွဲပြီးတရားရုံးကိုရောက်နေရတာတဖက်ကခြေထားတဲ့အမှုက408 409မှာတပတ်နှစ်ပတ်နဲ့ရဲဘက်ကပြန်ကြပြင်မဲ့ဒီနှစ်ခိုးလေးစိုးထိုက်မှုကြမှာဘာလို့ငါချွေးမတွေငါမိမတွေဒီနေ့ထိမင်းတို့ရဲကခြေရုပ်သွဲပြီးမှသဘောတူကြောင်းမတူကြောင်းခွင့်ပြုကြောင်းမပြုကြောင်းဘာမှမကြရတာလို့မင်းတို့ကြိုက်တာလုံးလို့ရပြီငါတနိုင်ကလုံးသိအောင်လိုက်လွှင့်ထားပေးတယ်လိုင်းပေါ်မှာရှိတဲ့အမှန်တရားမျက်နှာသူတွေနဲ့ဟောဒီကိစ္စအတွက်ပြည်သူသိအောင်ကျွန်တော်လိုက်လွှင့်ထားတယ်နော်ဒီကိစ္စရဲရရှင်းရမယ်တရားရုံးရှင်းရမှာကျွန်တော်ကတမန်ရတာမဟုတ်ဘူးကျွန်တော်ကတရားဝင်တပ်မတော်နဲ့ဆိုရရဲ့တရားဝင်ခွင့်ပြုမိတ်နဲ့တာဝန်ထမ်းဆောင်နေတဲ့နိုင်ငံတော်ကိုစားတဘာဝတန်ဖိုးပြေဧက90ရဲ့အလူရှင်အဲ့ဒီလုပ်ငန်းရဲ့ဥက္ကဋ္ဌနိုင်ငံတော်ကိုစားဧက90ပါတယ်အဲ့စီမံကိန်းရဲ့ဥက္ကဋ္ဌတရားဝင်ဒီဒီယာလုပ်ငန်းစဉ်အရတပ်မတော်ကိုလက်နက်အပ်ပြီးတပ်မတော်ကတရားဝင်ပူပေါင်းဆောင်ရွက်နေတဲ့ပြည်သူ့ကြောင်းသားငင်းငင်းရေးဖွဲ့ကဗိုလ်မှူးကြီးတပ်မတော်ကသတ်မှတ်ထားပြီးတဲ့အဆင့်ဒါတပ်မတော်ကသတ်မှတ်ထားပြီးတဲ့အဆင့်တစ်ခါလဲကပ်ပါထုတ်ထားပြီးတယ်ဒီမှာဒီမိတ်ကိုဘာလို့ဖိဆန်လာလဲဒီလိုလူမျိုးတစ်ယောက်ကိုကြည်ထိုးလက်နက်ကြည်ထိုးပြီးလက်နက်နဲ့တရားလိုကိုတပ်တွေကံကလက်နက်နဲ့သိမ်းကြပါအကြောင်းရှိတယ်လိုအပ်လို့လားတရားသူကြီးကဥစိုးတန်းနိုင်အလိုက်ပါလို့ပြောလို့မရင်သူလိုအပ်တဲ့စာထုတ်လိုက်မယ်အဲ့ချိန်မှအင်အားသုံးရမယ်အခုပါလို့တရားသူကြီးကမဲတော့မသိဘူးပြောတယ်တော့ဒါကိုရဲကဒီကားတရားလိုကိုတရားလိုရဲ့ကားနဲ့တတိကံကားနဲ့လက်နက်နဲ့အင်အားသုံးပြီးတော့တင်းတယ်ဆိုတာဘာလို့တာလဲရဲလုံငန်းစင်မှာရှိလားအဲ့ဒီမှာတရားရုံးကဝရမ်းနဲ့တေးချာချာအိမ်ကို
ဝရမ်းနဲ့မောင်းထုတ်ပြီးတာတော့မှနော်တားတယ်ထိတွေ့မှုတွေအများအန်းဖြစ်တယ်ရဲတပ်ဖွဲ့နဲ့တရားရုံးကဘီလင်းနဲ့ဒုမုတ်တရားရုံးကတာဝန်ရှိတဲ့တရားဝင်တရားသူကြီးနဲ့ဒီအိမ်ကိုသိမ်းမယ်တားတယ်ဒါနေရာတိုင်းမှာဖြစ်နေတယ်အခုကဒီမှုမှာငါတရလို့ငါကငါမှုခွင့်ထားတာဒီကတရားရုံးမှာတရားသူကြီးကိုမေးပြီးပြီဒါတွေဒါမေးတယ်နော်အဲ့ဒါကိုတရားသူကြီးကမသိဘူးပြောထားပြီးပြီဥပဒေရရှိကိုမေးတော့ तू ပြောခွင့်မရှိဘူးတဲ့ငါအပ္ပါရဲနဲ့နော်ငါခါငါအပ်တယ်ရဲကမတရားလုပ်ထားတာတရားလို့ပြန်ပြီးအာမခံပေးထားတာကားဘူးတရားခံစီကဘာပစ္စည်းမှမသိမ်းမဲနဲ့တကယ်လို့တရားရုံးကဥစိုးတန်းနိုင်ဒီကားအပ္ပါလို့တရားသူကြီးကတရားဝင်ပြောရင်ငါမအပ်ရင် तू စာထွက်လိုက်မယ်ဒို့မဟုတ်တင်းစီဖို့ဝရမ်းထွက်မယ်အဲ့ဒီအချိန်မှာငါမအပ်ရင်မင်းတို့အင်အားသုံးမယ်ဆိုသုံးလို့ရတယ်ဒါပေမဲ့ကြည်ထိုးစရာမလိုဘူးဥစိုးတန်းနိုင်ဒီမှာတရားရုံးကဝရမ်းခမရကားကိုကျွန်တော်တို့သိမ်းမယ်အသားတကြီးသိမ်းမခံရင်မင်းတို့အင်အားသုံးရမယ်ကြည်ထိုးသင့်ထိုးရမယ်မနေ့ကလောက်ရက်ကိုဘာလောက်တာလဲမင်းတို့ပြည်နယ်ရဲမှုတာဝန်ယူတာဝန်ယူမင်းတို့ငါ့ကိုကြိုက်ကြလုံလို့ရတယ်ဆိုတာခိုးဘက်နေ့ကပြောတဲ့စကားမင်းတို့ငါ့ကိုကြိုက်ကြလုံပိုင်ခွင့်မရှိဘူးဥပဒေနဲ့ညီကာကွယ်ရေးဦးစီးချုပ်ရဲ့အမိတ်နဲ့တရားဝင်ပြည်သူ့ကြောင်းသားညီငယ်အဖွဲ့ရဗိုလ်မှူးကြီးတယောက်လက်နက်နဲ့ညီငယ်ကြီးလဲလာတာအန်စီရဲ့လမ်းကြောင်းပေါ်မှာငါတို့เนาะတရားဝင်ရှောက်ခဲ့တဲ့ယူအာတွေကဗိုလ်မှူးချုပ်တယောက်မင်းတို့စိတ်တိုင်းကြလုံခွင့်မရှိဘူးတပ်မတော်မပါပဲနဲ့စာအဖမပါပဲမင်းတို့ငါ့ကိုဘာမှလုပ်လို့မရအောင်လုပ်ရင်တော့ဒါမင်းတို့ဘက်ကဘာဖြစ်တာလဲလို့ဥပဒေကစကားပြောလိမ့်မယ်အာဆီယံစာချုပ်နဲ့မြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးဖြစ်စဉ်အမိတ်ကြော်ညာစာမှတင်းတောင်90ပိုက်30တီချဲတို့ငြိမ်းချမ်းရေးဖွဲ့စည်းတွေအလင်းဝင်နေတဲ့ပတ်သက်ပြီးတပ်မတော်ကဒါတိုက်ထုတ်ပြန်ထားတဲ့နိုင်ငံတော်ညှိနှိုင်းပြပြမှုတိစောက်ရေးဖွဲ့ရဲ့အမိတ်ဒီနေ့ထိတည်ရှိနေတဲ့အတွက်မင်းတို့ရဲတပ်ဖွဲ့တစ်ခုထဲနဲ့ထင်တိုင်းကျဲခွင့်ဥပဒေနဲ့မညီရင်မရှိဘူးငါတို့ကတရားရုံးကအမိတ်ထွက်လာလို့ဒီကားကိုအပ်ပါဆိုလို့မအားရင်မင်းတို့အင်အားသုံးခွင့်ရှိတယ်။ဘာဖြစ်လို့တရားသူကြီးကိုအတ်တော်လဲမသိဘူးပြောတယ်။ဥပဒေရရှိမေးတော့လဲပြောခွင့်မရှိဘူးပြောတယ်။အတ်တော်ကတော့လက်မခံမဲနဲ့ခုမှအင်အားသုံးပြီးကြည်ထိုးပြီးတိန်းတာငါဘက်ကဘာတွေငင်းဆန်တာလို့လဲ။ဘာကြောင့်အဲ့ဒါလုပ်တာလဲ။ဒါမိသားစုကိုပါ။ဘာကြောင့်ဒီလိုလုပ်တာလဲ။ဒါလုံးချမ်းမှုလို့ပဲငါတို့မြင်တယ်။ဘာပါလို့မစွတ်စွဲဘူး။နော်နောက်တစ်ခုမင်းတို့နားလည်ထားမှာငါကငါတယောက်တည်းအတွက်ဒီအမှုကိုရင်ဆိုင်တာမဟုတ်ငါတယောက်တည်းအတွက်ဒီအမှုကိုရင်ဆိုင်တာမဟုတ်နော်ငါစီမှာဒီမှာပါထားတဲ့စီမံကိန်းမိသားစုဝင်တွေစစ်ဗုဒ္ဓဟောင်းတွေအလင်းဝင်တွေနော်တပ်မတော်အရာရှိမိသားစုဝင်တွေရဲ့စုပေါင်းထားတဲ့စီမံကိန်းဖြစ်နေလို့အဲ့ဒီအားလုံးရဲ့ပစ္စည်းတွေစီမံကိန်းနဲ့ပတ်သက်တဲ့မှုခင်းတွေမှန်တယ်မလားငါတရားဝင်စီမံကိန်းဥက္ကဋ္ဌတယောက်နေနဲ့တာဝန်ယူပြီးလုပ်ပေးနေတာအဲ့ဒါငါကိုယ်ပိုင်ကားမဟုတ်ဘူးမင်းတို့တာဝန်မင်းတို့ထမ်းဆောင်ပြီးမင်းတို့ယာတူကိုငါတို့လေးလေးစားစားနေတယ်လို့ငါတို့ရဲ့တရားဝင်ဒါတပုံဝါထုတ်ထားတာမဟုတ်ဘူးတပုံဝါထုတ်ထားတဲ့စီမံကိန်းမဟုတ်ဘူးတရားဝင်ပြည်တော်စုဆိုရရဲ့စီမံကိန်းတစ်ခုဝန်ကြီးဌာနရှိတယ်တပ်မတော်ဘက်ကလည်းအပြည့်ဝလုံးတင်လုံးထိုက်တယ်တခါတည်းထုတ်ထားပေးတယ်ဒါဝင်မင်းတို့ရဲတပ်ဖွဲ့နဲ့တရားရုံးကဒါမျိုးလုပ်ပြီဆိုရင်ဥပဒေရစကားပြောရတော့မယ်အဲ့ဒါတွေကတော့ငါလုံးမဟုတ်ဘူးမင်းတို့လက်ရှိတာဝန်ထမ်းဆောင်နေတဲ့မင်းတို့ရဲနဲ့တရားသူကြီးတွေနဲ့တရားရုံးနဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီနဲ့တပ်မတော်နဲ့မင်းတို့ကမင်းတို့ပြောကြနောက်ထပ်ငါးစီကိုဒီရက်ပိုင်းတော်တွင်ခုချိန်အားစပြီးတော့ထတ်ကျွန်လာရင်တော့ဥပဒေရစကားပြောကြမယ်ဒါကိုချေရဘီလင်းတရားရုံးကငါတို့အတွက်တင်းကြိုင်းဖြစ်နေပြီဒိုမိသားစုကိုမနေ့ကပါလို့တာတကယ်လို့ဘို့လိုအပ်လို့လားတရားရုံးကကားပါဆိုလို့မအားရင်ဝရမ်းထုတ်မှာအဲ့ဒီဝရမ်းသို့မဟုတ်အမိစာထုတ်လို့ငါဘက်ကငင်းဆိုင်ရင်မင်းတို့အင်အားသုံးခွင့်ရှိတယ်အင်အားသုံးခွင့်ရှိတယ်တရားလို့ကိုတတ်တယ်ကံကားနဲ့ခုလို့တနတ်ကြည့်ထိုးပြီးအင်အားသုံးပြီးတော့တရားရုံးကကားသိမ်းနေဆိုတာငါလည်းမြန်မာနိုင်ငံမှာတခါမှကြာဘူးမင်းတို့အဲ့ဒါဘာလုပ်တာလဲဘယ်ဘူချုံမိတ်နဲ့လုပ်လဲအဲ့ဒီဘူချုံနဲ့တတ်ချုပ်ကြီးနဲ့
သူကသူရှင်းလိုက်မယ်ပြောလိုက်ဘယ်ပုံချုပ်ကလောက်ခိုင်းပါတယ်လို့ဘယ်တိုင်းမှုလောက်ခိုင်းလဲနော်တပ်မတော်ကာကွယ်ဦးစီးချုပ်ယုံနဲ့တို့ကတို့ကကကြီးနဲ့ရှင်းမယ်နိုင်ငံတော်စီမံရေးအုပ်ချုပ်ရေးကောင်စီနဲ့ရှင်းမယ်ဘယ်တိုင်းမှုအမိန့်နဲ့လောက်လာလဲမနေ့ကဒါတော့တရားဝင်လက်လက်နဲ့ငြိမ်းချမ်းရေးလဲထားပြီးတော့တပ်မတော်နဲ့ဒေသဖွဲ့မျိုးရေးဒေသတွင်းလုံခြုံရေးဘာဝန်ကျင်ထိန်းသိမ်းရေးပူးပေါင်းဆောင်ရွက်နေတဲ့စစ်ဖက်နယ်ဘက်အဖွဲ့ကြီးတွေနဲ့လက်တွဲပြီးလှုပ်လှုပ်နေတဲ့ငါတို့အဲ့လိုလုံပိုင်ခွင့်မြန်မာနိုင်ငံမှာဒီနေ့ဒီမရှိဘူးဘယ်တော့ဘာလောက်တာလဲမလေးရအဲ့ဒါဘာလောက်တာလဲငါ့ကိုမင်းတို့အဲ့လိုလှုပ်ရှားလိုအပ်လို့လားဦးစိုးသားနိုင်ကားလိုက်ပါလို့တရားသူကြီးကပြောရင်ငါအလိုက်အောင်ပဲဘာဖြစ်လို့အင်အားသုံးပြီးတနတ်တွေကြည်ထိုးပြီးတော့ဝိုင်းပြီးအဲ့လိုလှုပ်တာလိုအပ်လို့လားဒီမှုသွားမှုလားနဲ့တရားဥပဒေနဲ့အညီငါတရားလိုမှုကကားကိုအဲ့လိုကြည်ထိုးပြီးတော့အင်အားသုံးပြီးတော့လူရှိသူရှိမှာအဲ့လိုလှုပ်ခွင့်ရှိလားပြီးတော့အိုက်ကစနစ်တကျသိမ်းလာလားတရားသူကြီးမေးတော့ तू မသိခိုင်းဘူးလေဒါမနေ့ကအဲ့အကောင်နေရှေ့နေတဲ့အဲ့တရားခဏနေရှေ့မှာငါတရားသူကြီးမေးပြီဆရာမဒီကားဆရာမအမိတ်နဲ့သိမ်းတာဆိုကျမနဲ့မဆိုင်ဘူးလေရဲတဲ့သူ့ဘာကိုလှုပ်ပြီးလက်တင်တာတဲ့တရားသူကြီးကပြောပြီအဲ့ဒါဘယ်လိုဘယ်လိုလုပ်မလဲဟဲ့အောင်လိုင်စင်နဲ့ဝယ်ထားတဲ့စီမံကိန်းကနိုင်ငံတော်မှာတာဝန်ရှိတယ်ဒီကားခေါ်ခံရလဲမင်းတို့ရဲမှာပဲမှုဖွင့်ရမှာတရားရုံးမဲ့ရောက်မှာပဲအလိန်ခါကလည်းရဲမှမှုဖွင့်ပြီးတရားရုံးမဲ့ရောက်မှာအဲ့ဒါမင်းတို့ရဲမှာတာဝန်မရှိဘူးလားဒီကားငါတို့စီမံကိန်းကဘီကိုနိုင်ငံကိုင်းကားလေးခွန်ဆိုပြီးတော့တရားဝင်ဝယ်စည်းထားတာခွန်ဆောင်ထားပြီးသားဒီကားကြီးကိုအခုဝက်တော့ကားကြီးလိန်ရောင်းထားကြောင်းမနေ့ကမင်းတို့တင်သွားတာဝက်တော့ကားကြီးမကြောက်လေခင်မောင်စောကိုတိုင်းမင်းတို့ဘီလီယံစကမ်းမှာတိုင်ချက်ဖွင့်ထားတယ်ဒီကားကိုယင်လက်ဝက်ရှိသူကယင်မိတ်သူမတ်ဖို့နေစာအုပ်တွေထုတ်သွားပြီဆိုတော့ငါစီကကားနဲ့ငါနဲ့မထုတ်ရသေးဘူးဒါဆိုဒါဝက်တော့ကားဒီညမှာလိုင်စင်ကားဖြစ်သွားတာမင်းတို့တရားရုံးနဲ့ရဲနဲ့တာဝန်ဖြစ်ရယူရမယ်မင်းတို့ဗော်လမင်တရားရုံးမှာငါရဲ့စိုက်ကနဲ့စာအစာတန်းရှစ်ရွက်တတိယကံမှာပါပြီးတော့မိတ္တူကူတော့မရှိတော့ဘူးလက်ထိုးရဲ့အိမ်တော်သူစီရင်တတိယကံမှာတရားဝင်တတိယကံကဖြစ်ပါပြီးတော့မိတ္တူကူတော့မရှိတော့ဘူးတရားယုံလည်းစိတ်မချအောင်အခုလည်းငါထွက်ဆိုချက်တွေမိတ္တူတူတူကူတာမနေ့ကအမြန်ကူတာနှစ်ပတ်လောက်ရှိပြီရုံးကြီးတစ်ချိန်သာကူတာမနေ့ကနှမျိုးပဲရပြီငါထွက်ဆိုချက်တွေမရဘူးဆိုတာပါဖြစ်တာလေငွေလဲသွင်းလာပြီတရားရုံးနေနဲ့ငါတို့ကတတ်မှတ်တဲ့အခွန်ခမိတ္တူကူကပေးသွင်းပြီးကူးရင်အမြန်ဆိုအမြန်ကူးပေးရမယ်ဘာလို့အဲ့ဒါမနေရမရတာလဲဘာလို့မရတာလဲကဲအဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးအပြတ်ပြောလိုက်မယ်ငါဒီနေ့မြေပြင်မှာရက်တည်နေတာဒီဘက်နောက်ပိုင်းကန္တာတွေကမပြောဘူးဒါဥပဒေနဲ့အညီတစ်တော်ဥပဒေပုံမှန်ဒီမှာတတော်ဦးရေဟိုမှာ48ငါမှာဝန်ကြီးဌာနစိုက်ပျိုးတည်ထောင်သားသောတတော်စိုက်ခင်းကိုဖြစ်စေညွန်ကြားရေးမှူးချုပ်၏ခွင့်ပြုချက်ဖြင့်ပုဂ္ဂိုလ်တူသို့မဟုတ်အဖွဲ့အစည်းတရရက်ကစိုက်ပျိုးတည်ထောင်ထားသောတတော်စိုက်ခင်းကိုဖြစ်စေငါတို့ကညွန်ကြားရေးမှူးချုပ်ရဲ့ခွင့်ပြုချက်နဲ့ PPSA နဲ့မွန်ငင်းချမ်းကာကွယ်ရေးတပ်ဖွဲ့ကတည်ထောင်ထားတဲ့တတော်စိုက်ခင်းတွေတရားဝင်စီမံကိန်းလုပ်ငန်းအဲ့မှာငါကတရားဝင်တတော်ဥပဒေအရစီမံအုပ်ချုပ်မှုကော်မတီဥက္ကဋ္ဌငါသဘောနဲ့ကလုံးလို့မရအောင်နိုင်ငံတော်ရဲ့တည်ဆဲဥပဒေအရဥက္ကဋ္ဌမင်းတို့ဂုံသိက္ခာအရရောဟောစီမံကိန်းလုပ်ငန်းအရရောမင်းတို့ဒီလိုလုံးပိုင်ခွင့်လုံးဝမရှိဘူးငါတို့ကစီမံကိန်းကားကိုတရားစွဲရတာနော်ဒီမှာပြည်တော်စုအဆင့မပြည်တော်စုအဆင့်ပြည်နယ်အစိုးရအဆင့်
这都问题他呢，娘家也没教用，心里阿龙啊，对吧？第二问，弟弟我呢，啥么呢？那弟媳妇给啊，南北啊，没有包括亚都路亚的媳妇给没有？娘家也没教用，这都是他那一，都是耶，得了，老师都也说吧，啥么？媳妇给啥十个，干的，这个俺的，俺这俺十多。 应用在内，娘家也没用，这都是他那没病的医，啥些都让上啊，也说吧，啥嘛，这都伢都伢，你看那啥些，啥龙干的，应用在都，病人说也不会有没病的医，那啥这都让上啊，也说吧，啥嘛，都呀，明朝，这得来挖开呀么，这到交完一段那些代表的呢，那些的呢，代表一个伢呀啊，比如叫他年年也不会嘛，我也年年在投药。 啊，苏伯伯，这都提的再不要点表情给啥物，没办法赔他了。第一问没读，俺那没呢。哎嘛，我说当然说不了。问你他那啥多大了？李西曼给啊，俺也 BBS 也人民没有难关呀。第二问西曼给你批的对，第一个西曼给嘛懂你的，西曼给啊为啥的个？那俺我说当然你呢，线路没有。 西门根，我给他调你呢，提高调稳，调出来了。没老板干，大王现在不是也不老了的？提到老了呀了，都那叫你比，比到西门根高，西门根稳呢，西门根血压太大了，无少搞不定稳。俺都老个搞四个啊，提到零来了，零也超那呀嘛，零也超不了，冇的。没老板干，大王俺都比他都得安的也过。 没那样的，俺都不干，没开没喽。大的没票票，前面来没乱个，没那样俺都不打住，刚刚别打看下的。路线做些嘛，做单那都搞，都多怕呢，多歪呢。别人苦干路别打白水，没打住都路，没路不那样。别的路家别打破几条米来了，没路阿婆，俺都那那请假交不起。讲不着话，俺今天去，人家那来不请我，没路也罢了的。 好，几头米来玩一下，叫我爸没有，他也会有的跑一呢，偏把走路有的跑呢，有的。有的跑一呢，拉来路没打住过，没到人家那玩一下，几头的也把叫我没有，啊，跑的。那这个啥对啊？古，那啥呀？他那里呢？他都起码有时候也搞起，有个他一样的表现不咯？对吧？都没，对吧？他瞧也没，那边说啥嘞？ 第二位，西门根，贵州这地是的，南安路那三角就他来的嘛，八的，三比给八的，印尼没有南关八的，俺西门根第二位西门根，俺第二位也是看的，第二位第二有嘛，俺说第二位为啥的高？啊，你看俺都没回来了，第二位没多啊，那第二没多啊，我说第家的嘛，打不着话了，对的，没对人来打，俺说俺说对不对，别打不来的。 别打不来不的，俺都孤独干么？打不着话，打六百几呢。没那么打，我心里头也打不来你呢。打没有楼顶了，不楼顶不了。不着屋里也偏激，路木也偏激，打楼顶了。不着俺要楼边了，打楼下叫楼往不去。该他了，俺西门个也捧你靠你嘞。来不往俺提起嘛，先来呗。明天说到哪？今天干完有的就没呢。 我没没啥没，都也生个生个，这是一个该木呢，比方说说也过啥，这当年木路也，这也问，偷他别的我难干，这也问，他不会干，俺那俺的嘞，没得俺家讲八米西，十几拿五十，俺不敢偷他别的东西，到等那那前面了，俺偷米了，俺就楼下讲八米西，俺没打住吧楼的，干的是楼的，俺到底没说干呢。 那屋里待老吧，哎呀呀，好了，大家，今天你乱来的来过，俺阿龙大王有的，没有的来找不起有。南安多也第二位，西门街的库一家困难些啊，所以西门街有俺老的，俺屋给他。南安多也西门街有把老的嘞，我给他调你嘞，阿龙阿不个，屋里呀，俺大王有的，第二位大不了话，怎么他别的？ 比如叫他人家也打破，然后俺打完有了，那别的不我把头打没了没有，打第二位没。
တလောက်ပဲနောက်ဆုံးညီကောင်ချုပ်ပြောချင်တာကမနေ့ကလှုပ်တဲ့လှုပ်ရက်ဒီဥပဒေနဲ့ညီမညီလှုပ်တဲ့မလှုပ်တဲ့ဘာလှုပ်တာလဲလို့ဘယ်တော့တာဝန်ရှိတဲ့လူတွေခုံလုံးเนาะဒါဝိုးငါတို့ဒီမြေပြင်အလားတူဖြစ်စဉ်တွေနောက်ထပ်မဖြစ်လာအောင်တခြားနေရာမှာလဲဒါမျိုးတွေမဖြစ်အောင်လို့မင်းတို့တာဝန်ထမ်းဆောင်နေတဲ့စင်ကဲစင်ကဲမွန်ပြည်နယ်မှာဆိုပြည်နယ်ရဲမှုမင်းမှာတာဝန်ရှိတယ်နော်မင်းမှာတာဝန်ရှိတယ်မင်းငါ့ကိုဆက်ဆံတဲ့အခါမှာဥပဒေကိုကျွလွန်ထားရင်တရားခံလို့ဆက်ဆံလို့ရတယ်ဒါပေမဲ့တာမန်ပြည်သူအယက်သားလို့တော့မင်းဆက်ဆံခြင်းရင်မင်းတက်ချုပ်ကိုတင်ပြစိုးသားနိုင်အောင်ဘာဖြစ်လို့ဒါတွေထုတ်ထားပေးလဲလို့စိုးသားနိုင်ဘာတွေလုပ်နေလဲလို့မင်းမေးကြည့်အေးတပ်မတော်ကနေပြီးတော့အစိုးရကနေပြီးတော့ဒီစီမံကိန်းကတရားမဝင်ဘူးဟောဒီအဖွဲ့ကြီးကလည်းတရားဝင်တပ်မတော်နဲ့ဘာမှမသက်ဆိုင်ဘူးဆိုတော့စာမိတ်ရလာတဲ့နေ့မင်းကောက်တမန်ရတ္တာပြည်သူလိုဆက်ဆံလို့ရတယ်အခုမင်းကောက်ဆက်ဆံရမှာကတရားဝင်စီမံကိန်းရဲ့တရားဝင်စီမံခန့်ခွဲမှုကော်မတီဥက္ကဋ္ဌပြည်သူ့ကြောင်းသားငြိမ်းချမ်းရေးအဖွဲ့ကဗိုလ်မှူးကြီးစွသန်းနိုင်အနေနဲ့ကလွှဲပြီးမင်းပြည်နယ်ရဲမှုအစမင်းတို့ရဲချုပ်ရုံးငါ့ကိုဆက်ဆံခွင့်မရှိဘူးကိုယ်ကိုယ်ပြောမယ်ဒီအမိတ်တွေမထွက်သေးရင်တက်ချုပ်ကြီးတော်မှငါ့ကိုတမန်ရတ္တာစ